Hello everyone မင်္ဂလာပါ Telegram Noti ဟုတ်တယ် Telegram Noti အခုအဲ့ဒါလုံးနေတာပထမခုနအမှောင်အတိကျနေတာ Telegram Noti ကိုထည့်နေတာဆိုပေမဲ့လဲ Telegram Noti ကဘာဖြစ်သွားလဲဆိုတော့ Telegram Noti ကဘာဖြစ်သွားလဲဆိုတော့မဟုတ် Telegram Noti လုံးနေနဲ့ကြာနေလို့ပါဆိုတော့အမှလာပါပြီဆိုတော့အလံဝိတ်ကုန်ပြီဟုတ်တယ်တရေဆန်စုံထောက်ဂိမ်းတရေဆန်စုံထောက်ဂိမ်းလာပါပြီဒီကနေ့လူလေးစောင်းလိုက်မယ်เนาะဒီဘက်ထဲမှာလဲလူလေးစောင်းလိုက်မယ်ကတောင်းโอเคHello everyone မင်္ဂလာပါဒါလည်းရပါပြီလူနဲ့တဲ့တငယ်ချင်းတယောက်ခေါ်လိုက်အောင်မယ်မဖတ်အေးမယ်ဒါပြီဒါလေးပိတ်ပြီးသွားလို့ရှင်ဒါလေးโอเคဆိုတော့30လောက်ဟာလာဒီမှာတော့မစိုးပါဘူးเนาะဒီမှာတော့မစိုးဘူးအလံဝိတ်မယ်ဆိုတော့ဒါတရေခါကြံခဲ့ပြီအကုန်လုံးလုပ်ပြီးသွားမှဆိုတော့ဒါကိုပိတ်ဒါလည်းပိတ်ပြီးသွားရင် gain ထဲကိုဝင်မယ်เนาะနည်းနည်း plus တယ်ထင်တာပဲ I think so အတန်ကြားလိုက်လားကတောက်ဆိုတဲ့တဲ့ဘာလို့ first time gain နေရအမြဲတမ်း live ထဲမှာအဲ့တန်ကြားအောင်လုပ်ရသေးတာဆိုတော့ mic ပါပြီ wavelength အောက်ပေါ့ထုတ်တယ် okay ပါပါ okay အတန်တွေအကုန်လုံးပါပါအတန်နဲ့အတိုးကျယ်လိုရင်လဲပြောဆိုတော့ new game ကနေပဲစမယ် normal ပေါ့နော် story game ကအရင်ကြီးကို story ဖြစ်နေဦးမယ်ဟာအဲ့လိုမလုပ်ရဘူးလေအဲ့လိုမလုပ်ရဘူးလူခင်ရအကုန်လုံးလာကြည့်ရမယ်ဒါပဲ like လေးနဲ့ဘာလုပ်ပါအောင်16ခုပဲရှိသေးတယ် like ပဲ share ကတော့ bro kim bro လွင်မိုးအောင် bro ရဲမို့ကြော် thank you ပါ thank you YouTube live stream လာတယ်ဘာကြီးတော့ stream လေစထွင်းလေ21မှာပလတ်ဘူးနော်18တော့မှာပလတ်လောက်ပါဆိုတော့ okay ရလောက်ပြီထင်တယ်ဒီလောက်ပါပဲ story game ရဒီလောက်ပဲဆိုတော့ normal ဆိုတော့ဒါတရေစုံတော့ game ပေါ့နော်ကျွန်တော်တော့မစပိုင်းတော့ဘူးကျွန်တော်တို့နည်းနည်းစောကြည့်ပြီးသွားပြီဆိုတော့ back to the beginning we all come to a story with hopes and expectations looking for an answer ငါတို့အဖြေတခုရမယ်လို့မျှော်လင့်ခဲ့ကြတာတဲ့ to live with that hope without ever အဲ့ knowing မျှော်လင့်ချက်နဲ့ပဲငါတို့အသက်ဆက်ရှင်နေတာကောင်းတယ်ပေါ့နော်ဘရောအောင်ချော်လင်း hello ဗာလေ JW ဆိုတာဗာလေ JW ဆိုတာ in a horror story there are only victims and monsters တောက်မပွဲ story မှာ monster နဲ့ victim ပေါ့နော်အလုပ်ခံရတွေပဲရှိတယ် we are all ripped to pieces along the way ခဏလေးဒီဘက်ပြောတော့ပတ်မှာလွတ်ကုန်ပြီဟာလေ JW ဆိုတာ this is not the story I hoped it would be ဟာ retracing မဖွင့်လိုက်တယ်ဖရေက7ရောက်သွားတယ် the ending I wanted ငါလိုရှိနေတဲ့ ending တော့မဟုတ်ခဲ့ဘူးလို့ဒီဇလန်ငါတို့အစိမ့်လိုက်စားပါမယ်ဆိုပဲ story is a monster ဒီ story က monster ကြီးပါကြောက်မဲ့ဖွယ်ရဇက်ကောင်ကြီးပါတဲ့ဒီဇလန်ကြီးက monsters wear many faces ဆိုတော့ monster ပေါ့နော်ကြောက်မဲ့ဖွယ်ရဇက် monster ကြောက်မဲ့ဖွယ်ရတသက်ဝါဒီမှာလည်းမျက်နှာအမျိုးမျိုးရှိတယ်ဆိုပဲဘရိုဆိုင်ဒီဟာဘရိုတီကိုဟယ်လိုဘရိုချမ်းချင်းကျော်မင်္ဂလာညနေခင်းပါအဲ့မှာစပြီးသားပြီHello John Wick မဟုတ် Alan Wake AWJW မဟုတ်ဘူးဇလန်နဲ့တော့စိုးတယ်ကျန်းတယ်
the PlayStation game ပုံစံမျိုးပဲGW မဟုတ် John Wick ဒါ Alan Wake AW ဇလန်းစတာရေကန်ထဲကနေထလာတယ်ပေါ့နော်ဟိုမှာခုနကတစောင်းသေးနေတဲ့ငှက်တရပါဘူးသမင်းကြီးဆိုရေကန်ထဲကနေတစောင်းထလာတယ်ဆိုတော့ဒီဟိုကမမိအောင်တော့လုပ်ရမယ်စင်ဆာမမိအောင်တော့လုပ်ရမှာပဲဆိုတော့မေးတော့မမိတော့ပါဘူးဒီလုံးနဲ့တရေဟုတ်တယ်ဇလန်းတရေဂိမ်းစုံတော့တရေဂိမ်းတရေကြီးပဲမဟုတ်ဘူးတရေကြီးပဲမဟုတ်ဘူးကျွန်တော်ကအတက်နိုင်ဆုံးမကြောက်အောင်မျက်နှာသေးနဲ့ဆွဲဖို့တော့မျောမှန်းထားတယ်ပေါ့နော်မျက်နှာသေးလိုက်တရေတွေလေလိုက်ပေါကာဖေးစနဲ့ဟုတ်တယ်ဖုန်တင်းလင်းကြီးလို့ဟိုလူပြန်သွားပြီဒီလူကိုဘယ်ကယူလဲမသိဘူးဆိုပြီးတော့နေမှာပေါ့ဟုတ်တယ်လို့ဖောင်မြင်ကြီးနဲ့ဖောင်မြင်ကြီးဖောင်မြင်မို့ပြီးဒေါင်ပြစ်နဲ့ပါလာအောင်မှာဒေါင်ပြစ်ပါလာအောင်မှာစောင့်နေကွန်ထရိုလာနဲ့ကစက်တက်လောကနောက်နဲ့ဆော့ကြည့်မယ်လေနောက်နဲ့ဆော့ကြည့်မယ်စက်တက်တွေပါညာတွေလို့ဖို့အချိန်မရလိုက်ဘူး Netflix မှာအင်္ဂလိပ်ကကြည့်နေတာတော်တော်ကောင်းတယ်အစ်စ်လာတဲ့ကအိန္ဒိယမှာ gas ဓာတ်ငွေယူစိမ့်မှုဖြစ်သွားတဲ့ဟာကိုရိုက်ထားတာရုပ်ရှင်ပုံစံမျိုးရိုက်ထားတာတော်တော်ကောင်းတယ်။အခုကဇလန်းတောင်မစသေးဘူးပေါ့နော်။အစနဲ့တင်တော်တော်ကောင်းနေတာဆိုတော့940တဲ့ဇလန်းတွေထိုင်ကြည့်နေတာ။ပရိုဦးလေးကြီးရဲ့လိုမင်္ဂလာပါ။တမင်အတန်ကြားရတယ်မလားအတန်နဲ့ချဲ့ပေးဖို့လိုရင်လည်းပြောလွတ်သွားတယ်မရဘူးဘယ်လိုလုပ်ဂိမ်းနဲ့ဝင်သွားရတယ်အရှိကနေဂျမ်စကဲပေါ်လာတယ်လမ်းသွားတော့တာပဲမင်္ဂလာပါမင်္ဂလာပဲအတန်ချဲဖို့လိုရင်ပြောနော်နည်းနည်းပိုကြောက်ကျင်နေဆိုအတန်ချဲပြီးမယ်ဂိမ်းတဲ့ဟိုleft shift နဲ့ပြေးလို့ရတယ်โอเคပြေးဆိုတယ်ပြေးပေါ့ဒီပြေးခိုင်းတယ်ကျမပါစီ thank you ပါ thank you ကျေးဇူးများတင်ပါတယ်ပြင်းနေတာလူဝတ်စားကင်းမဲ့တာလောလောဆယ်သူကတယောက်တည်းကြီးကိုဘယ်လိုဖြစ်လို့ရေကူးကန်တွေကနေထလာတာပေါ့နော်အကြောက်ကန်ကြောက်ကန်ကြီးနဲ့အဲ့လိုမျိုးလိုက်လေးတွေပေးလို့ရပါတယ်လိုက်လေးတွေကြိုက်တာမသိဘူးဇလန်းကြတိုင်းမဲ့သွားကြဒီနေ့တည်းရေးတကယ်ပေါ်နကကဂိုင်းလို့ပြောရမှာပေါ့ကတ်ဆိုတော့ဟဲမင်းဝေးတယ်ဘလို့အောင်လဲမူးအောင်တခုဒိုးစလုတ်ထားလားမသိဘူးပုံစံကြည့်ရတာလည်းသိရမလားလူတွေကိုလည်းအရေးပုံစံမျိုးပဲတွေ့နေတာကျောင်းဆရာကြီးဟုတ်ပါပြင်းနေတာလူဟုတ်တယ် miskin ရော miskin ဘယ်သူများလဲလို့ miskin လူတွေတွေ့သွားပြီသူ့ကိုခင်းနဲ့တိုးနေသေးလားချက်ပေးရအောင်မလားခဏလေးအဲ့လိုတေသွားတယ်သူ့တက်တဲ့လူတွေကထွက်ပြေးသွားကြတယ်အလန်ဝေးတဲလေးဝိုင်းအလန်ဝေးဝမ်းမကစားဘူးသေးဘူးတူးရင်ဆော့မယ်ကြာတူးကြိုင်ဝမ်းပြန်ဆော့ဖို့ကြည်နေတာပေါ့နော် तू ကအစ်စ်ဆိုတော့ तू ကဦးစားပေးဆော့ခြင်းလို့ပေါ့အဲ့ဒါကြောင့်
Hey, kiddo. How are you? ကလေး I'm လေးပဲ good, လို့လဲ Mom. တဲ့ How are you? This trip might take a little longer than I thought. ဒီခီးကတော့ I'm လွယ်တဲ့ပူ sorry ချ I've လိမ့် been မယ် gone so တဲ့ much lately, Logan. Oh my God, Mom, it's not your fault. People get all murdered. graphic က medium နဲ့ high နဲ့မျှထားတယ် Just ကောင်းခန့် work stuff. sound okay တယ် okay ပါ Well, Dad and I are just watching the latest episode of Night Springs here. Mom, it's so good. No spoilers. I'll let you get back to the show. You were supposed to wait and watch with me. I love you both. This Adu is dada what mi happens dada mi when ni you go phone on call road ni da. trips, Mom. Love you too. Logan Say hi to ဆိုပဲ Casey. သူ Tell သား him to stop brooding so much. ဒါလည်း secret ဖြစ်နေလို့အော်မသိလိုက်ဘူးအဲ့ဒါလို့ဆို I will. Bye, kiddo. သိလိုက်ဘူး graphic ကတော့မိုက်တယ် Logan thinks you should try cheering up. Snarky kid. နည်းကွေးစီက message ရောက်တယ်ဟုတ်လား Where's that from? ဟုတ်မှန်ဟုတ်မှန်မှာပေါ့ဘယ်အချိန်ပြီးမှလဲမ It သိဘူးလေ can't be a coincidence that Mà another bộ căng body ngon căng turns à. up just as we arrive in town. ဆိုတော့လူ Feels တွေ like မျိုး the killer's leaving us a message. ဒီမျိုးလူသက်မှုတွေပေါ်လာတာငါတို့နဲ့အချိန်ကိုက်ဖြစ်နေမှာ Glad လည်း you're ပြော on လိုက် this သေးတယ် case with me, Anderson. It's right up your alley. You ငါနဲ့ should တူတူ take ဒီ lead. ဟိုမှာ Think of ရှိ me တာ as backup. အဆင်ပြေတယ်တဲ့ Okay. ငါတို့အတူတူစုံစမ်းကြတာဗောတဲ့ Any words of advice? အကြံပေးချင်တာရှိလား Nothing that would cheer anyone up. အမတော့အကြံပေးစရာမရှိဘူးပေါ့နော်ရောက်ပြီမူကင်းဖြစ်ပွားရနေရရောက်ပြီမူကင်းဖြစ်ပွားရ Here နေ we ရ are. ငါတို့ရောက်ပြီ Cauldron Lake. Coltrane Time ရေ to ကန် get to work. အတေး3080 A deputy was supposed to be here to show us to the crime scene. ဒီနားမှာရဲတယောက်တော့ရှိနေ There's ရှိ the ဖို့ car. So where's the deputy? ဆိုဒီနားမှာရဲတယောက်က I'll check out that map. ရဲတယောက်ကငါတို့စောင့်နေဘူးလူတယ်တဲ့ဒါပေမဲ့ရဲလည်းမတွေ့ဘူးတဲ့ရဲကားလည်းတွေ့တယ်ပေါ့နော်ဘယ်မှာလဲဆိုသူကငါပြေဖို့သွားစစ်ကြည့်လိုက်အောင်မယ်တဲ့ဆိုတော့ find the deputies နံပါတ်1ကရဲကိုရှာပါပေါ့နော် City Skyline ဆော့မှာ Before we get swallowed up by the trees. မြေပုံကပါ M နဲ့ Okay ဒါဒီနေရာရဲ့မြေပုံပေါ့နော် Coltrane Lake ရဲ့မြေပုံ Okay So, I think I hear someone. ငါတို့အတန်ကြားပြီးတဲ့ Could be our deputy. I can go take a look. ငါတို့ရှာနေတဲ့ deputy ပေါ့နော်ရဲနေမယ်တဲ့ Wait, hey, over here. Hey ဒီကိုတဲ့ Hey there. Agent Casey, right? agent Casey လာ Sheriff တဲ့ Baker said you'd be coming by to take over the case. You're half right. မင်းတို့ဒီအမှုကိုကင်မဲ့လူတွေလားတဲ့ Anderson. ဆိုတော့ Anderson ကျွန်မမိတ်ဆက် Saga ကျွန်မ Anderson. I'll be leading this case. Ngã Seems đi you bộ already nó. know my partner, Alex Casey. ကျွန်မဦးဆောင်သူကျွန်မကပတိန်ပေါ့ဆိုပါတော့ Sorry about that, ma'am. I'm Deputy Mulligan. I just figured that, you know, that, Damn fit's gonna show up, Mulligan. ဟိုနေ့ကဘယ်တော့လာမှာလဲအောက်ကအော်နေတယ် Federal agent's right here, Thornton. FBI နဲ့လမ်း My စစ်တာပဲ partner, Thornton, down at the crime scene. ရဲမကင်မယ် FBI နဲ့လမ်းကင်တာစင်နိုင်ဒီဆော့မှာအဲ့လောက်ကတော့ဆော့ပါတယ် Here? What do you mean? Are they with you? Oh, shit! They didn't hear me, did they? ငါပြောတာကိုကြားသွားလားတဲ့ What can you tell us about the crime scene? တိုင်းစင်ကြောင့်ဗာပြောချင်တယ် I was getting to that, Thornton. Well, we reckon there are some organs that are currently တဲ့လူတွေရဲ့အစိတ်ပိုင်းတွေလည်းရှိတယ် outside the တဲ့ victim's လူရဲ့အပြင်ခွဲ person ထုတ်ခံထားတာ when they ပေါ့ should နော် be, but you know, inside. ရဲကလည်းသွေးပြတ်နေတယ်သူကလူခန္ဓာကိုယ်ထဲမှာရှိတဲ့အရာဝတ္ထုတွေဥတွေကလီစာတွေကခန္ဓာကိုယ်ထဲမှာမရှိဘဲနဲ့အပြင်ရောက်နေတယ်လို့ပြောတာသူကလည်းတော်တော်ဟို Were ဖြစ်နေ there any witnesses? မျက်မြင်သက်သေတွေရှိလား a ရှိ couple တယ် out of towners. လူနှစ်ယောက်တောင်းတာပေါ့နော် Sneaking around the woods at night. လူနှစ်ယောက်တော့ရှိတယ်ပေါ့နော် Suspicious. Not that we have anything against city folk, right, Thornton? But don't worry. နည်းမနာဘူး Sheriff မနာဘူး Baker took them back to town a while ago. ဘာလို့မလဲမရှိဘူးဆိုတော့ I want to see the body. ငါတော့ကြည့် How do we ရင် get လည်း there? Oh, sure, that's real simple.
just through the hole in the fence. ဒီအပေါက်တိုင်းလိုက် down ဝါ the hill ဂုံ towards စ the င် lake around the ကို old ရေ convenience ကန်ကို store. သွား okay You can't miss it. Everything's been စတိုး closed ဆိုင်ဒီဇိုင်း since ရှိ the တယ်အဲ့နား area မှာ was ပေါ့နော် fenced off. The store, the campground, all of it. Hey, Mulligan, tell him I'm here waiting. I'll show him around. They got it, Thornton. ဟိုရဲအလဲဟောနေတာငါရှိတယ်လို့ပြောလိုက်စမ်းတယ် okay so meet deputy Thornton and General Before we Susan get to the crime scene, there's time to review ဖရိ the နေ facts ကြ of the အဲ့ case နားမှာ so ဖရိနေကြ far. Make sure I'm seeing the clues လက်ဖင် clearly. လို့လားမသိဘူးဟိုကလဲဆိုတော့အဲ့လောက်တော့ frame မကြဘူးသိလားအခု40လောက်ရောက်နေပြီ you can access the case book okay case book ကဒီအမှုနဲ့ပတ်သက်တဲ့ဟာကိုကျွန်တော်တို့ကစုံစမ်းရေးပေါ့နော်သူ့ရဲ့အုံနောက်တွေမှာသူ My က version စီ of ထား the တာ Grand Palace technique. အမှုနဲ့ပတ်သက် To ပြီးတော့ sift through clues and work သူ the စီ case. ထားတဲ့ပုံကြီးပေါ့ Building နော် the mind place again for each case. Using each field office as a model in my head. အဲ့လေးတွေပြပါလို့ရပါတ The ယ် facts are on board. ဆိုတော့ case book Everything we know about the previous murders. ဆိုတော့အရင်တော့ဖြစ်ခဲ့တဲ့အမှုတွေပေါ့နော်အဲ့လိုမျိုးပဲပုံစံတူဖြစ်ခဲ့တဲ့အမှုတွေကဘာလို့လဲဆိုတော့ internet ကြည့်အမှကြည့်လို့ရတယ် WASD ပေါ့နော်ဆိုတော့လူတွေလက်မှာကျိုးတုတ်တယ်ကျိုးတုတ်ပြီးသွားလို့ရှိရင်လေဟိုကိုခန္ဓာကိုခလဲကောင်ကမဟုတ်ပါဘူး deep gash ခွဲပလိုက်တယ်မလုတ်တင်အဲ့တော့လူတွေအကုန်လုံးကဖောရတာပေါ့နော်တည်ပြီးတော့ဖောတာတွေဘာတွေကြိုက်တာဆုံးသွားတဲ့လူ3ယောက်ပြီးတော့အဲ့လိုမျိုးပေါ့နော်တကယ်လာ profile လားလူသက်သမားရဲ့ profile ကတော့ဘာမှတော့မရှိသေးဘူး I see you're already hard It's at okay. work, Anderson. Close to cracking it. ဆိုတော့ mind We're just boxing getting လောက်တာက started. game တော့မပေါ့ဘူးပေါ့ Let's ဆို head အချင်း down လေး the တွေ hill to the crime scene. တကန်းပြကန်းကတော့ကျန်းတယ် Hey, ထင်တာပဲ You putting me in charge. Why now? Look, Anderson, you're a better detective than I ငါ့ am. ဘာဖြစ်လို့ lead လုပ်လိုက်တာလဲတဲ့ Cases ငါ့ဘာလို့ that in the charge rest of us person လုပ်တာလဲဆိုမင်းကငါထပ်ဘူးတော်လို့တယ်ဟိုဘေးကြီး Slow you down. Are you thinking of retiring? မင်းနားတော့ You ဘူး know လားတဲ့ what happens to cops who say this is their last case. Real ငါ funny, တန်းနောက် Anderson. ငါရဲ့နောက်ဆုံးအမှုလို့ပြောတဲ့ရဲတွေဘာဘယ်လိုဖြစ်ကြလဲဆိုတာသိလားတဲ့ live လို့တင်နေ frame နည်းနည်းလေးပူကြ Stairs are out. follow age ဖုန်းကိန်းလာတယ် how come phone game Not that old. ဟာရပေါင်း200ကျော်နဲ့အဆင်မပြေပါဘူးအဲ့ဒီသူများရပေါင်း1800ရ2000နေထုတ်ပြနာပြောပြီဆိုတော့ဘာဖြစ်ကြမလဲဘာဖြစ်ရောက်ပြီလူသေးလောင်းရှိတဲ့နေရာရောက်တော့မယ်ထင်တယ် In nature. Gives me a friend လေးတွေ headache. ပဲရှိတယ်တယောက်တည်းဆော်တော့အဲ့လောက်မရှိဘူး you know Sky. တယောက်တည်းဆော်တော့အဲ့လောက် frame မကြဘူးထက်လျှော့အောင်မယ်ထင်တယ်နောက်မှပဲဂျပန်စာ Not လေး a လာ bad နေလို့ place to get murdered. ဂျပန်လိုပြန်ပေးပါအာရီဂါတိုတဲ့ကျေးဇူးတင်ပါတယ်တဲ့ခုငါ့ကိုဒီခေါ်လာပေးတဲ့အတွက်ကျေးဇူးတင်ပါတယ်ပေါ့နော်အရှိရရဲကိုလမ်းပြောတာ Damn. Should have brought an umbrella. I like the rain. ငါတော့ထီးလာဖို့တင်တော်တယ်ပေါ့ The only thing နော် around ဟို here ဘေးက that ဟို feels like ရဲကြတော့မိုးရွာ You လာ think ကြို the က်တယ် local ဆို law ပဲ had the sense to put up a tarp? If they did, next coffee's on me. ဟိုရဲတယောက်တည်းစကားပြောနေတာကြည်ရတာတော့ okay တယ် okay Can I make it, Mulligan? general store ရောက်ပြီ Hey! hey Deputy Thornton, I take deputy it. တွန်လာတဲ့ That's me, at your service, ready to get this case solved. ငါလည်းဒီအမှုကိုဖြည့်ရှင်းခြင်းနေတာတဲ့စတိုးဆိုင်ရနောက်မှာ body ရှိတယ်တဲ့ကဲငါလည်းပြမယ်တဲ့လူသေးမှုလူသေးလောင်း So, FBI, huh? FBI ဆိုပါလားတဲ့ That's so cool. horror အရှင်ဟုတ်တယ်ကောင်းလာပြီလားဗောနော် Psycho serial killers and serial killer shootouts FBI with လိုက်ဖမ်းနေ the ပြီ mob. ပဲတဲ့ You forgot the UFO cover-ups. What? Those are real? You guys hiring? Thornton, he's joking. Let's just see this body, shall we? ဟောရောက်ပြီရောက်ပြီinvestigate the This is the crime scene of the scenes crime. We found him on the table, and we didn't touch nothing. You know, procedures and ဒီ stuff. မှာတွေ့တဲ့အတိုင်းပဲတဲ့ငါတို့လည်းထီလည်းမထိထားဘူးပေါ့နော် No tarp. You owe me a coffee. Okay.
Let's start by examining our guest of honor. ဆိုတော့ note Does up this ပေါ့ fit နော် the အ MO မှု of ဖြစ် the previous ဟို murders? အရင်ကဖြစ်တဲ့ဟာနဲ့တူလားပေါ့နော်သူကအရင်ကဖြစ်တဲ့ဟာနဲ့တိုက်ကြည့်အောင်မယ်ပေါ့ဆို Step တော့ 1. Examine the corpse. step 1နဲ့corpse ပေါ့နော်ဆိုတော့ဒီလူတွေ Body တော့အ is ရင်ဆုံးစမ်း positioned စစ်ပါ on တဲ့ the table. ဒီဘက်မှာချထားတယ် Ritualistic. ritualistic ပေါ့နော်ရစ်ပူဇော်တဲ့ပုံစံမျိုးလိုပဲခေါ်ရမလားမသိဘူးဟာစာကွီဆရာကွီအလန်ဝါကီဟုတ်တယ်ဆိုတော့ဒါကိုဒီမှာထားဒါ Another body စကန turns ဦး up just as we arrive in town. ငါတို့မျိုးလေးရောက်တယ်နောက်တဲ့ body တစ်ခုထွက်လာတာပဲတဲ့တိုက်ဆိုင်မူလားအဲ့မှာဒီဒါ case book ကိုသူကစပြီးတော့လှုပ်လိုက်ပြီပေါ့နော်ဆိုတော့ new question တဲ့ consistent with previous matter အရင်တော့ကလူသေးမှုတွေလူသက်မှုတွေနဲ့တူလားပေါ့နော် question mark ပဲရှိသေးတယ် okay objective viewable case board by my goals or ဒီမှာ investigate the crime scenes okay ဒီပါလို့ရှရင်ပိတ်ဆိုတော့ဒါတွေကနေစကြည့်ကြအောင် body ဆိုတော့ဟိုဟာလေးတွေပြထားတယ်နံပါတ် The killer left the heart right next to the body. နှလုံးကိုထားသွားတယ်တဲ့နှလုံးကိုခွဲထုတ်ပြီးတော့ထားသွားတယ်ပေါ့နော် Inside stab wound. Chest cut open. Heart removed. ဆိုတော့အတွင်းထိကိုခွဲပြီးတော့အဲနှလုံးကိုဖျက်ထုတ်ထားတာပေါ့ Bruising on the wrist from the cargo straps holding him down. ကျိုးနဲ့လည်းခြိထားခဲ့တယ်တဲ့သူ့ကို okay ဒါပြီးသွားပြီ case book ထဲမှာဒါတွေသွားထည့်ရမယ်ပေါ့နော်ဆိုတော့အရင်ဟာကြီးနဲ့တူလားဆိုတဲ့နေရာမှာသွားထည့်ရမှာထင်တာပဲဟုတ်တယ်အရင်ဟာကြီးပုံစံမျိုးဒီမှာသွားထည့်ရမှာလားအရင်လူသက်မှုတွေအတိုင်းပဲ Heart removed from chest. Strapped by the wrists. နှလုံးဖယ်ထားတယ် Definitely matches the ကျိုး previous ပတ်တာရ murders. တူတယ်တဲ့ But this time the heart and the straps were left behind. More clues to work with. This Did it makes ca- 4 murders that we know about. ဒီတစ်ခါမှတော့နှလုံးကိုသူထားခဲ့တယ်ပေါ့နော်ဘာဖြစ်လို့လဲတော့မသိဘူးနှလုံးကိုလည်းထားခဲ့တဲ့ပြင်ခါတိုင်းကတော့ကျိုးကိုလည်းဖြီသွားတယ်ပေါ့နော်ကျိုးလည်းမဖြီသွားဘူးတဲ့ဆိုတော့ဒီလိုမျိုးလေးမှုရှိပြီးတဲ့ဒီလိုမျိုးကြုံနေတာပေါ့နော်ဆိုတော့ serial killer ပေါ့ပြောချင်တဲ့ပုံစံကဗျာဂျပန်နာမည်ကြီးပဲလို့ခေါ်ရမှာတော့စထနီစီလုံးဘာလဲစထနီစီလုံးအော်စထနီစီလုံးစထနီစီလုံးလားစထနီတောက်ပိုင်းဆီယမ်ထိုင်းလို့လေစထနီတောက်ပိုင်းဆီယမ်ဆိုတော့ဂိုးတွေကိုပါကြည့်ရမလဲ victim လူတွေဘယ်သူလဲဆိုတော့ဖော်ရအောင်မယ်လူတက်တဲ့လူကဘယ်သူလဲဆိုတာဖော်ရအောင်မယ်နှစ်ခုဆိုတော့ victim က question mark killer question mark အဲ့နှစ်ခုလူနေသေးတယ်ပေါ့နော် okay Who So is the- our victim? ငါတို့ရဲ့ victim ကြီးက killed him? ဘယ်သူလဲဘယ်သူတက်တာလဲ Need to find more Lady. clues. Large amount of blood on the table. သူတေဘယ်မှာလဲသွေးတွေအများ The ကြီးပဲတဲ့ victim died here. သူ victim ကဒီမှာပဲတည်တာပေါ့နော်ဒါတော့မြင်တာပါတယ်ဒီမှာပဲတည်တာဆိုတာဒီမှာပဲသွေးထွက်လုံပြီးတော့တည်သွားတယ်ပေါ့စထအနီးတောက်ပိုင်းဆီယမ် Multiple people were here. လူတွေအများကြီးပဲတဲ့ Multiple ခြေရာတွေအများကြီးပဲပေါ့နော်ခြေရာတွေအများကြီးတွေ့တယ်နှစ်3ကဘာကြီးတော့နှစ်နဲ့3ကအတူတူပဲလားအတူတူပဲဘာမှမလားပျောက်သွားပြီတင်းနဲ့3နံပါတ်4 tripod ပါထားပြခဲ့ Someone တယ် left in a hurry. Knocked the tripod over. အမြင်ပြေးသွားပုံရရထင်တယ် try camera ရိုက်ဖို့အတွက်လားမသိဘူးတဲ့ဆိုတော့ Someone was drinking beer. ဘီယာတွေပါတောက်နေ They တယ် spent ဆိုပဲ time here. ဆိုတော့ Waiting. စောင့်နေကြတာတဲ့ဒီမှာဆိုတော့ကီလာဘက်ကိုဝင်သွားမှာပေါ့ဒါတွေကဆိုတော့ဒါလူသက်သမားတွေလူသက်သမားအများဖြစ်မယ်ပြောရလို့ရှိရင်သူတို့ကသွေးရပဲမှာကီလာတွေဝင်မှာလားဟုတ်တယ်ကီလာတွေဝင်သွားရင် okay Footprints indicating multiple killers. ဆိုလူများတယ်ပေါ့နော်လာတက်တဲ့ Quite လူ the တွေက party. ပါတီလုပ်နေကြတာလားမသိဘူးပေါ့နော် quite the party ပေါ့ပွဲမြန်မာလိုကဘယ်လိုထားလိုက်ပြန်အောင်လဲမသိဘူး okay ဆိုတော့ဒီဘက်တစ်ချမ်းပြီးပြီခဏလေးရေငတ်လာပြီအဲ့ဒီဘဲကိုတီးလားဆိုတာအရင်ဆုံးမေးရမယ် Any Victim, idea but who tu the le victim tila? is? Oh, I sure do. ငါတီး His တယ် name is Nightingale. He was Nightingale. FBI. He came to town about 13 years ဆို ago. တော့နှစ်ရင်တော့ I FBI ပဲ haven't တဲ့ heard a word about him since. Well, until now. အခုမှပဲပြန်တွေ့တာတဲ့ Nightingale လားတဲ့ Robert Nightingale? Robert Nightingale လားတဲ့ Yes, you probably know. Oh, menti him. da Brothers bene. in arms. Oh, and sisters.
ဆိုဆုံးသွားတယ်လို့ Robert Nightingale ဟို FBI ကတိတယ်ဆိုသူသွားမရမယ်မင်းသူ့ကိုတိလား you So know the you knew victim our victim. Well, I didn't recognize him in his current ဒီ state. ရုပ်ကြီးနဲ့တော့ငါမ But မမိဘူးပေါ့နော် ran into him a few times at Quantico. Never I'm not worked doing in good at it. cases together. After his ခါမ partner လုတ် got တွဲ killed မ in လုတ် the ဘူး field, ပေးမယ်လဲ went off the deep end. Got the boot pretty quick after that. ဆိုတော့အလုပ်လဲဖြုတ်ခံ So ရ what တယ် happened to Nightingale after the Bureau let him go? I only know the rumors. Depression led to booze, booze. အလုပ်ဖြုတ်ခံရပြီးတော့ depression ဖြစ်သွားပြီးတော့ရက်တွေဘာညာတွေ He တောက် had တယ် some တဲ့ဘာညာ wild ပေါ့နော် ideas in his head. Chased ghosts until နောက် he ပြီး fell တော့တ off ရေ the တွေဘာ map. ညာတွေရှိတယ်ဆိုပြီးတော့ပြောနေတာ He တဲ့ ended up here, I bet နောက် there's ဆုံးတော့ဒီ more မှာ to တေဝါ that ရှာတယ်ပေါ့ story. နော် but no happy ending. ကောင်းတော့တည်ဆုံးခြင်းတော့မဟုတ်ခဲ့ဘူး Nightingale 2010ကလေး went missing 2010ကလေးနေ 15 ပြောင်းတော့13နှစ်ရှိပြီပြောင်းနေတာ 2010. The same as all the other victims. Certainly fits the pattern. Makes me wonder what was going on that year. Probably that's something it. this Can I- town wants to forget. 2010မှာတခြားလူသေးမှုတွေဖြစ်နေတာလေသူပျောက်သွားတယ်နဲ့သွားပြီးတော့တိုက်ဆိုင်နေတယ်ပေါ့နော် I think ပတ်တန် that's တဲ့ဝင်နေတယ်ပေါ့ For now, at least. Anything clicking yet? Not sure. တခြားကြည့်စရာတော့မရှိဘူးတဲ့အဲ့တော့သူတို့အနောက်ဘက်ကိုသွားကြည့်အောင်မှထင်တယ်အနောက်ဘက် Hello မင်္ဂလာပါ Hello I'm gonna everyone go check something out. ငါလည်းဒီဘက်သွားစစ်လိုက်အောင်မယ်ဆိုပဲ A creepy twig sculpture? I had to review the clues. တွေ့တာဘာလုပ်တာလဲမသိဘူးဆိုတော့ Wonder F what's inside. ဘာတွေရှိလဲမသိထဲထဲ I မှာ should သွားဖွင့် take a ကြည့် look around for a way to open this thing. ဒါကြီးကိုဖွင့်ရမယ်ကလော်ပလိုက်လေဘတ်ပတ်စောဖြီခိုင်းနေတာပတ်စောအမှန်ကရဲပဲဟာကိုခရိုဘိုင်းနဲ့ကင်ထက်လိုက်ဖုံးဆို Resident Evil မှာဆိုကင်ထက်လိုက်ပြီ Resident Evil မှာတခါလေမလူတဲ့နေရာမှာဖြီကြသေးတာပဲတခါလေ puzzle game တွေကစားတယ် you know ခရိုဘိုင်းယူလာပြီးကင်ထက်လိုက်ဖုံးဆိုပြီးွားရေဟုတ်တယ်မလားရဲဒီမှာခရိုဘိုင်းရှိတာပဲဒါမှမဟုတ်ညက်နဲ့ချလိုက်မဲသူအဲ့ဒါလို equipment မပါလာဘူးထင်ပါတယ်အဲ့လိုပဲဖြည့်တွေးပြီးလိုက် Wash your hand လက်ကိုဆေးပါ take the chicken out of fridge ရေခဲတစ်တာကနေချက်သားကိုထုတ်ပါပြီးရင်အိပ်ပါတဲ့ဒါကအော်ဒီမှာရေးထားတယ် confuse စိတ်ရှုပ်နေပြီလားတဲ့ဒီတိုင်းလုပ်ပါတဲ့ဆိုတော့ဘာလဲတော့မသိဘူးအသားစားဖို့လက်တွေပါညာရေးဆေးကိုင်းတယ် okay အိဆာမရှိဘူးအိမ်ထဲဝင်မယ်အိမ်ထဲမှာ maybe ဖြီးဖို့ something ရှိကောင်းရှိမယ်ပေါ့နော်ဒီမှာလည်းဒီခုနဟာလေးတစ်ခုတမီဖွင့်ရင်ဘာတွေရှိလဲ Hey there, Mr. Deer. ပုံတော့ဆွဲထားတယ် You remind me of a dream I had. သမင်ယုံနာမှာတစ်ခုဒီမှာလည်းတစ်ခု TV အန်တိုက် TV ကြီးဒီနားမှာလည်းတစ်ခုအများကြီးပဲဘယ်ရသွားထဲရမှာတော့ how come where you me တဲ့မိုင်းလာဖန်ခါတဲ့ hello မင်္ဂလာပါဟုတ်တယ်စထာနီစီယမ်အဲ့ဒါမှတ်လိုက်ပြီစထာနီစီယမ်စထာနီစီလုံးလားစထာနီစီယမ်လားမှတ်လိုက်တော့မယ်စထာနီစီလုံးတယ်နဲ့ဆိုတော့အိမ်ထဲမှာဘာမှလောက်ငါတော့မတွေ့ဘူးပေါ့နော်ဆိုတော့အိမ်မှာစာရွက်ကလေးဘာတွေထားလဲ password တွေဘာညာကြီးပါလားမသိဘူး password တွေ waterline read ဘာညာ volcano lava second drawing waterline engineer scratcher တဲ့ strange machine နဲ့ဘာလဲမသိဘူး the lake is a hidden place okay ဆိုဒီရေကန်အကြောင်းရေးတာဒီစာပေကြီးယူရလို့မရဘူးလားမရဘူး first drawing waterline reveal container made of volcano lava I don't know ဘာလဲမသိဘူးခဏထားအော်မမဒီထဲမှာမဟုတ်လေဒီထဲကနေထွက်မှာ okay ဆိုတော့အခုကဒါကတော့ကျွန်တော်အဲ့နာကြော်လောက်ထိပဲစော်ထားတာဆိုတော့တီးနေတယ်ပေါ့နော်ဆိုတော့နည်းနည်း puzzle တော့ဆန်တယ်ပုံမှန်အဖြစ်တော့9မိနစ်လောက်စဉ်းစားလိုက်ရတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ तू ကနာနိုက quick followအကြီးဟုတ်တယ်ဘယ်နှရက်ဆော့မှာလက်ထားတယ်အေးအဲ့ဒါပဲနာနိုကလက်ထားလို့ပြောတာနံပါတ်1လက်ကိုဆေးပါရဲ့လက်ရဲ့ရေခဲတစ်တာရဲ့အိတ်တဲ့ဟာရဲ့ပေါ့နော်လက်ရဲ့ရေခဲတစ်တာအိတ်တဲ့ဟာရဲ့ဆိုလက်ကိုဆေးကိုင်းတယ်လက်ကိုဆေးကိုင်းတဲ့ကီးကိုတခုသွားထက် Hey, let's get back to work over here, can we? လက်ဆေးကန်အထဲထဲမှာလက်ဆေးကန်ဒီမှာ
လက်စုပ်ကိုဆေးခိုင်းတာကသတိကန်နှစ်ခုကိုမြင်တဲ့ချင်းဆိုင်စာပဲကလေးရှိလားမသိဘူးသတိကန်နှစ်ခုကိုရေခဲတက်တာလည်းတွေ့တယ်နံပါတ်1ကသတိကန်ဆောင်းလေးနှစ်ခုဒီဟာလေးတော့ပုံမှန်ဆွဲတက်ဘူးဖြစ်နေတယ်အော်တော့သတိကန်အောက်ကနေဟုတ်လို့ပြီပြီးွားရင်ရေခဲတက်တာရဲ့အိတ်တာရဲ့နော်ရေခဲတက်တာဒီနားမှာရေခဲတက်ကသတိကန်ဇောက်ထိုးစမူစာဇောက်ထိုးရဲ့စမူစာအတဲ့ရဲ့ပေါ့နော်ဆိုတော့စမူစာဇောက်ထိုးရဲ့စမူစာအတဲ့ရဲ့ရပြီအိတ်တဲ့ဟာကအိတ်တဲ့ခုနအိတ်ခမ်းကဒီမှာအိတ်ခမ်းကစမူစာဖင်ကတ်စမူစာဖင်ကတ်အဲ့ဒါဆိုတော့လက်ကိုဆေးပါရေခဲတက်တာဖွင့်ရင်မှာပြီးအိတ်ပါဆိုတဲ့စာရေးထားတယ်ပေါ့နော်ပျောက်နေလို့ရှိရင်ဆိုတော့အဲ့ပတ်တန်တိုင်းကျွန်တော်တို့ကဒီမှာပြန်ထည့်ရမယ်ဒါပတ်ဆက်ဂိမ်းတွေရဲ့ထုံးစံဒါပတ်ဆက်ဂိမ်းတွေရဲ့ထုံးစံ hello လူဟဲနံပါတ်1ကလက်ကိုဆေးခိုင်းတာကဒီဟာမဟုတ်ဒါဟုတ်တယ်ပြီးွားရင်စမူစာဇောက်ထိုးဒါရဲ့ပြီးစမူစာဖင်ကတ်ကတော့ဒါပဲ point 9တနက်ကြည့်တယ် don't take anything if you are one of the threes တဲ့ဒီ3ယောက်တည်းဟာမဟုတ်လို့ရှိရင်မယူနဲ့ဆိုပဲယူတယ်ကွာငါရဲပါဖြစ်တော့ချီစံယူမယ်ဘာပတ်လေးလည်းမသိဘူးယူလိုက်ပြီဒိုနီပြီးွားပြီဒီဘက်ကနေပတ်ကြည့်မယ်ဘာတွေကြံသေးလဲမသိဘူး hi Brucia အောင် hello ဆိုတော့ဒီဘက်အိမ်လေးရှိမယ်တို့ကဘယ်သူမှမနေကြဘူးလားမသိဘူးခေါ်လူခေါ် Hello, this is Agent Anderson and Agent Casey, FBI. FBI agent We'd like ba to de. come in and ask a few questions pertaining to an investigation. အဲ့တော့မေးစရာရှိလို့ပါ Heads are not currently available. Access is restricted. စက်ရုပ်ကြီးနဲ့ဖြည့်နေတယ်ကလောက်ဆိုပြီး Nice ချပါ talking to you too. မရတော့โอเคဟိုဘဲတွေစီပြန်သွားမယ်ဘာမှကြည့်စင်မျိုးထဲမှာကိုယ်တိုင်တရေဝင်ဖမ်းနေတာဆိုပါတော့ဇသိမ်းမိုင်းတိဆော့မယ်ဒီနေ့မှာဂိမ်းတစ်ခုမှမပြီးသေးဘူးဒါကိုတကယ်ပြီးအောင်ဆော့မယ်လို့မျှော်မှန်းထားတယ် Anderson. အဲ့တော့ဘာဆက်လို့ရမှာတော့ Facebook တွေမှာသွားထည့်ရမှာတဲ့ victim okay ပေါ်လာပြီ victim က Nightingale Robert Nightingale, Robert Nightingale ex-FBI, came to Bright Falls 13 years ago. premeditated or spontaneous ကြိုတင်ကြံစည်ထားတာလားရုပ်တရက်ဖြစ်သွားလားဆိုကြိုတင်ကြံစည်ထားတာဆိုတော့ tripod တွေဘာညာဘာယူခဲ့တယ်ဆိုတော့သိတယ်မလားတေချာသွားပြီဆိုတော့ကြိုတင်ကြံစည်ထားတဲ့အမှု They planned for the murder to happen here. သူတို့ plan ထား Passing ပြီး the သား time with equipment ready. ဒီရတော့ပြီးတော့ထိုင်ဆောင်နေတာသူတို့ထိုင်သေးပဲ waiting for him Why Nightingale? ဒါပေမဲ့ဘာလို့ Nightingale ကိုလုပ်ကျင်တာလဲသူပြောင်းတာလဲ73နှစ်ရှိပြီစပိုင်းလို့ရလား I will kill you Why now? victim came from victim ကဘယ်ကနေလာလဲ okay Profiling. profile နဲ့ victim Get into profile the လုပ်ရမယ် subject's တဲ့ head. See what they saw. Feel Sort of- what they felt. ဆိုတော့ Use victim whatever ရဲ့ I know about them to guide my intuition to a revelation. ဆိုတော့တေဆုံးသူရဲ့နေရာကိုယ်တည်းဒီဝင်ပြီးတော့ခံစားကြမယ်ပေါ့နော်ဆိုတော့သူဘာတွေစဉ်းစားခဲ့လဲဘယ်လိုလုပ်ခဲ့လဲ profiling ထဲမှာတစ်ချက်သွားလုပ်ရမယ်တင်နေ caption close ရမှာလားအဲ့ဒါအဲ့လိုချင်းကျွန်တော်မှလည်းမတွေ့ဘူးဘယ်ကနေဘယ်လိုတွေဖြစ်နေလဲမသိဒို Nightingale missing Agent person Nightingale has been MIA for 13 years. 73နှစ်ရှိပြီပျောက်နေတာပေါ့နော် How did he end up here? ဒီကိုဘယ်လိုလုပ်ရောက်လာလဲ Up from the lake that's not a lake. It's dark. He was there too. သူကဆွမ်းအားရထားလဲကျွန်တော်ဝမ်းမဆော့ဘူးတော့မသိဘူးဖြစ်နေတယ် Otherwise, Robert Nightingale came from the lake before his murder. သူကလည်းကြိုသိနေတာလားမသိဘူးအဲ့လိုဆိုသူက like ဆွမ်းအားရှိနေတာလားဘာလားမသိဘူးဝမ်းမ Nightingale was ဆော့ဘူးလေ chosen ကျွန် as တော်မ the သိ victim. Why? like the switch, it goes click. Lights are off. But somebody's home. Somebody's home. This wasn't some random act of violence.
This was a ritual. ဒါ ritual A ကြီးတဲ့ Nightingale a component. ဒါရစ်ပူ They ဇော်မှု didn't ကြီး see ပေါ့ him as နော် a person. More like a container for something. ဒီပါလားချမ်းစောလက်စီ equipment ဟုတ်ကဲ့အဲ့ဒါကိစ္စမရှိဘူး victim profile လေးကမပြီးသေးဘူးထပ်သွားရအောင်မယ်ပြီးသေးဘူးဘယ်နာကြံခဲ့တာတော့ This mug always cheers me up. profile the victim နဲ့ထပ်လုပ်ရအောင်မယ် Nightingale was chosen as the victim. Why? ပြီးသွားရင်ဘယ်မှာကြံခဲ့သေးတာတော့ဒီဘက်ထဲမှာ Agent လား Nightingale has been MIA for 13 years. 3ရက်တကယ်မလုပ်ပါဘူးစော့မှာပါဒီတစ်ခါတော့စော့မှာပါဝိုင်း Remaining. Miss you, kiddo. I'll be home soon. သူကလေးတင်နာပဲဒါအမှုနဲ့မဆိုင်ဘူးပြန်ထွက်အမှုနဲ့မဆိုင်ဘူးပြန်ထွက် My first ever prank on Casey. A true ပရ classic. န်လောက်ထားတာโอเคဆိုတော့ profiling ကဒီဘက်ထဲမှာဗာပြန်သွားကြည့်စရာလိုလည်းမသိဘူးအော် profiling လုပ်ပြီးွားပြီလေဒီမှာလေအဲ့တော့ဒီတက်သွားထည့်ရမှာโอเคသူကစိတ်ဆွမ်းတခုခုရှိတဲ့ပုံရရတယ်ဟုတ်တယ်မလား Nightingale came from the lake. Okay, I can feel that. သူကလည်းမျိုးစွမ်းအားတခုခုရှိနေတာပေါ့ Nightingale ကရေကန်ဘက်ကနေတက်လာရဲ့လို့ငါခံစားရမိတယ်ဆိုတော့ရေကန်ထဲမှာဘာလုပ်နေလဲမသိဘူး A lake that's not a lake. It's dark. ဆိုရေကန်ထဲမှာသူဘာသွားလုပ်နေလဲမသိဘူးလို့ he was there too တဲ့ Nightingale အတန်နေသူပြန်ကြားနေရတယ် The lake until he says otherwise. The lake is connected to Nightingale somehow. lake က Nightingale နဲ့ connected ဖြစ်နေတယ်ပေါ့နော် Casey, let's take a look. Lead the way. Sounds good. This way, right? Right. Well, okay. Well, I'll just wait here. ကြောင်ပြီဂိမ်းကြောင်ပြီတင်တယ်ဂိမ်းကြောင်ပြီတင်တယ်နင်းကြောင်ပြီတင်တယ် I think I saw something. အဲ့လိုကြီးမဖြစ်ရဘူးလေ18မိနစ်အကိုတဲ့ဝိုင်းဒီနေ့မှာဘလို့ကြောင်သွားတာတော့ It'll only take a minute. I'll wait here. ဓာကြီးပေါ်ကဂိမ်းနဲ့ရောက်နေရမှာခဏလေးနော် close book ဒီနားနေလုတ်ပြန်ခေါ်ကြည့်မယ် look around ရှိတယ် goal to f cases f တော်သေးတာပေါ့ကဲတော့ဒီဘက်သွားဒါ lake မဟုတ် lake ကဒီဘက် This one of your hunches, Anderson? Did something happen at the lake? I think Nightingale came up 40 from မို့ that 30 direction. 80ပါ From the lake. ရေကန်ထဲကနေတက်လာတာထင်တယ် Probably တဲ့ looking for shelter. Safety. ဒါမို့အမိုးအကာရပါညာသူရှာနေတာထင် When နေတာ you're ပဲတဲ့ ready, ပေါ့ I'd နော် love to hear what you put together so far. Sure. It's not that complicated. Nightingale was out in the woods alone at night, possibly nude. The killers knew he was here, ambushed him, သူတို့လူသက်သ dragged မား him နဲ့ to သူ the ့ ambush လုပ်တာ campgrounds, တဲ့ strapped him to the table, cut his heart out. But then they were interrupted by those witnesses, the Bookers. The job is unfinished. That seems pretty complicated to me. သူတို့ရဲ့အ What လုပ် was ကတော့ this မ guy ပြီးသေး doing ဘူးပေါ့ skinny နော် dipping at this time of year? Haven't figured that part out yet. Lots of questions. Lots of ဒီည answers မေ for ကု us န်း to တွေအများ find. ကြီးပဲပေါ့နော် I didn't know trees got that big. တစ်ပိတ်ကြီးတယ်အဲ့လောက်ကြီးမယ်လို့လည်းငါမထင်မိဘူးတဲ့ You need to get out more. တကယ်ကြီးရဲ့လေနည်းန It ည်း is နော် kind of creepy, though. ကြောက်ဖို့တော့ကောင်းတယ်လေ creepy ပေါ့နော် creepy ဖြစ်စရာပဲ assembly နဲ့ block တဲ့လမ်းကြီးပိတ်ထားတဲ့ခြေရာကြီးတွေလည်းတွေ့နေတဲ့ဟာကို There's a piece of paper on the ground. သာဝကလေးတွေ့တယ်ဗာလဲတော့မသိဘူး Tracks. ခြေရာကြီးလည်း Barefoot. တွေ့တယ်ဘဲဖူခြေပလာကြီးနဲ့ပေါ့နော် Nightingale ခြေရာလားမသိဘူး They come out from under the boulder. It makes no sense.
ဆိုတော့ Facebook ကိုသွားအပြည့်ရင်ဒီခြေရာကနန်ကြီးခြေရာထင်းတယ် Up from the lake that's not a lake. It's dark. He was there too. A victim ဟာ victim မဟုတ်သေးဘူးလားမဟုတ်သေးဘူး victim came from ဟုတ်တယ်လေ victim came from ကဒီကနေလာမှာတော့ကတ်တဲ့နေရာမှန်ဖို့လိုတယ် Huh. I think he came from the lake. But his tracks make no sense. ရေကန်ထဲကလာတယ်ဆိုရင်လည်းခြေရာတွေ့နေတော့အခါဘာမှအဆင်မဟုတ်သေးဘူးဖြစ်နေတယ်ပေါ့နော်ဆိုတော့စာပေကြီးယူဖတ်ဦးမယ်နဲ့ A page full of text on one side. စာရီပဲရေးထားတာ Not တဲ့ a printout. print out တော့မ Written ဟုတ် with ဘူး a typewriter. Old school. typewriter နဲ့ရေးထားတာတဲ့ Lines scratched out and edits added with a pen. ဘောပင်နဲ့လည်း Like ပြန် a ရေးထားရပေါ့နော် manuscript. Page of a story. The killer left a လူ message. သက်သမား message ချန်ခဲ့လားမသိဘူးတဲ့ It's for us. ငါတို့တော့ပဲတဲ့ okay The text is about us. ငါတို့အကြောင်းနဲ့ The victim was one of their own. FBI Special Agent Robert Nightingale. အော်အဲ့ဒီအ And ရင် then မ there was သိ the တယ် page they found. The first step down into terrifying depths. Reading The words. These words felt like a message. Felt like a message. Someone knew they were here. Someone playing a game with them. An invitation. ဖိတ်ခေါ်စာ How ခ could ဏ they ပြီးမှ not ပြီးမှပြောမယ်ခဏလေး Even if they knew it would end up hurting them. Someone's been watching us. Playing a sick game with us. You were အဲ့ right. လူသက်သမားတွေကပေါ့နော်ငါ This တို့ is နဲ့ဂိမ်း right စား up နေ my ရထင်တယ်တဲ့ alley. Nightingale came this way. နိုင်တင်ကြီးကဒီလမ်းတိုင်းလာတာ Either he ပေါ့ dropped နော် this page, or the killers left it for နိုင်တင် us. ကြီးကဒီစာဘက်ကိုဒီမှာကြံခဲ့တာလားဒါမှမဟုတ် I should profile Nightingale about this page. ဆိုတော့နိုင်တင်ကြီးကိုငါစစ်ကြည့်အောင်မယ်သူက profiling လုပ်တတ်တဲ့ဘွားတော့ဆိုတော့ခဏလေးစာဘက်ကသွားထပ်ရမှာလားမသိဘူးဆိုတော့စာဘက်ကသွားထပ်ရမှာလား Okay the page စာဘက်ဦးကြောင်း Found a page in the woods. A သူ story ကစ about က် these ရှိတယ်တင် events. အဲ့လိုမျိုးတီဝိုင်းလူလည်းမသိ What ဘူး is Nightingale's role in this? နိုင်တင်ကြီးဘာလုပ်တာလဲ His words close to my chest now. Inside. The awful truth. မှန်ကန်တော့အမှန်တရားတဲ့ Must Okay dig it out. Something was put inside him. In his chest. သူရဲ့ရင်မထဲမှာတခုထည့်ထားတာတဲ့ I အဲ့လို must ပြော find တယ် out what. ဘာထည့်ထားလဲမသိဘူးတဲ့ဆိုတော့နိုင်တင်ကြီးရဲ့ ချက်ထဲမှာပေါ့နော်သူရဲ့ရင်ထဲမှာတခုထည့်ထားပုံရတယ်တဲ့ရော့ဒါပဲတော့ထည့်ရမှာတော့ Found all I can here. ဒီမှာငါရှာလို့ရမှာရှာပြီးပိုက်ပေါ့နော် See what I can find inside. ဆိုတော့လီလူသေးကောင်ကြီးကငါစစ်ဖို့လိုတယ်ပေါ့နော်အတိအကျခွဲဆက်အောင်မှထင်တယ်ဆိုတော့အဲ့ဒါတွေလိုတယ်ထင်တယ်အဲ့ဒီအတွက်ကြောင့်အတိ Casey, အကျ I think something's been put inside Nightingale's body. တကယ်ဘော်ဒီတ Let's ခု tell ထ the ည့်ထားပုံရ deputies တ to ယ် get တဲ့ the body to the town morgue. Okay. ငါလူသေးခွဲစိတ်ကန်းကိုခေါ်သွားကြရအောင်တဲ့ဆိုတော့အော်ဟိုရဲစီပြန်သွားမှာ Whoever wrote that page made sure it read like a story. Like a Oh. scene from a thriller. I hate all of it. The text said we'd what find more. ဘာကြီးတော့ I believe it. But what's the purpose? They're Well, twisting see, I events to know. create their own narrative to do ဟောသူတို့ Why? ဆင်းလာတဲ့လမ်းကြောင်း entertain some fantasy? Projecting their desires? ဒီနားလေကျွန်တော်တို့မရောက်သေး Are ဘူး we characters or the audience? အသာလောက်ပါ Witnesses to their design? All the above? It's all about control. Deciding what happens to who. Don't let it drag you in. Too I'm not- late. I'm already တုံး hooked. စ I need the next chapter. အမတော့ကြည့်စရာတော့မရှိဘူးဒီအပေါ်တော့ကိုသူ့ဘာသူတက်သွားတာတင်တယ်ဒါလာရလမ်းကြောင်းတော့မဟုတ်ဘယ် Did လို you လဲ know this entire area is inside a caldera? ဒီ this ရိုက်တူက whole လုံး mountain ကာဒ used ရာ to be ထဲ an မှာ active ဆိုတာ volcano. အော်ဒီလမ်းနဲ့ပြန်လာစုံတာပဲ Imagine the force it took to carve this crater out of the earth. တိုင် Caldera is လေး a တွေ pretty ပြောကြ rare, ပါ so ဦး be နဲ့ sure ဟုတ်တယ် to ဟုတ်တယ် take သူ it in. ပြောတဲ့အတိုင်းပဲသူပြောတဲ့အတိုင်းပဲ We're standing in the gaping maw. ကဲတော့ဟိုရဲကိုသွားပြောရမယ်ပေါ့နော်ကျွန်တော်တို့ဒီ I လူ used to love geology when I was ဒီ in school.
body ကို I helped Logan build a ခွဲစိတ် great ဆောင်တဲ့ baking ပို့ပေး soda ဖို့ volcano for her science fair. Cheating on a science fair? That's almost a crime, Anderson. I'm not gonna say no to quality time with a volcano. I mean, my daughter. Seems like a nice town so far. Murders aside. Pretty woods. Cute lodge we got set up in. We should go for a hike if we get a chance. Now you're just being mean, Anderson. ဟုတ်ဘူးဟုတ်ဘူး Deputies aren't exactly up to the task, ဟို but ကြော်သွားတာ hopefully ကြော် the သွားတာ sheriff will be more လာ helpful. ကြော်သွားတာ A surprise about the deputies. Doubt they see much ကြော် stuff သွား this တာ gruesome. ခုန Can't fit the က clues ဒီ all together နာ yet. မှာဆို Heart တော့ removed. ဒီနာ Tripod. Tracks leading to a dead end. A tripod for a camera? To record a snuff film? ဒါကြီးကို Maybe. ကြော်သွားအော်မဟုတ် And ကျွန်တော် why တို့ကြော် take သွား out his heart just to throw it away? To သူ stuff ရဲ့နှလုံးကဘယ်လို in ယူကြတာလဲတဲ့ something သူတို့စကားတွေ for us to များနေ find. ကြတာဟိုဒီဘက်တော်သေးတယ်လမ်းကိုအလွတ်မှတ်ထားတာလုံးဘာလို့ general store ဒီမှာဘာလို့သူ့ရဲ့နှလုံးကိုယူသွားကြရလဲပေါ့နော် FBI ကလမ်းပြောင်းနေတာ FBI လမ်းပြောင်းမြေပုံကားတွေမှာကြည့်လို့ရဒီမှာ general store ဒီမှာခုနမြေပုံမကြည့်လိုက်ဘူးအလွတ်ရတယ်ဆိုပြီးတော့သွားနေတာစက်ဒီဟာကိုကျွန်တော်တို့က yes scan ခေါ်သွားပြီးတော့သူကအသေးစိတ်ထပ်စစ်ချင်သေးတယ်ပေါ့နော်ဘာတော့ကဆိုတော့ခုနအကိုင်းနဲ့မူကင်းရဲကိုသွားပြောရမှာမူကင်းရဲကြီးအော်သူကခုမှဝင်လာတယ်မလဲ လမ်းပြောင်းသွားတာလားတဲ့တကယ်မေးတယ်ဟာဟိုရဲရောဟောဒီမှာ Hey, you made it back. Good. I hope You you made didn't it get back stuck to in any of where? those big puddles. Crazy flooding down there, huh? Just like I said. မင်းတို့ပြန်လာကြတာပဲဆိုပဲသွားကြတဲ့တေသွားမယ်လို့မျှော်နေလားမသိဘူးမင်းတို့ပြန်လာကြတာပဲဆိုပဲပြောရတာ Deputy, I want the body taken back to town for a proper examination. examination ASAP. လုပ်ဖို့မြို့ထဲကိုပို့ပေးပါ Well, တဲ့ sure, but the coroner won't be back in town for another week after Deerfest. Not Yeah. a problem. I'll do it myself. Oh, and Sheriff Breaker called to say he's got the Bookers at the Oh Deer Diner in town. Oh, and I've got a key to the gate. It's a shortcut back to the parking lot just up the hill. ပကင်တော့သွားတယ်တော့တယ်စောစောကလေးကပေးတာမဟုတ်ဘူးပေး Thanks. ကျောက်ကကြီးစခုနအပေါက်ထင်တယ်ခုန Let's get လူ the car, drive to Bright Falls, and talk to these witnesses, the Bookers. At A witness the of the- diner, right? I could use a ဆိုတော့ cup မူ of ကင်း coffee. နှစ်ယောက်နဲ့လည်းစကား Let's သွား try that ပြောဦးမယ် shortcut ပေါ့ the နော် deputy mentioned. Sounds good. ညခုနလူမလာတဲ့နေရာမဟုတ်တာနောက်တနေရာဒါနောက်တနေရာတကားပိတ်ဖို့လူလာလေးဟိုရဲလာလေးပိတ်ခဲ့လိုက်ဆိုတော့ဘကူသားလာတယ်ဆိုတော့အခုကဘာဖြစ်ကြမလဲဆိုတော့ခုနကဟိုရင်းကိုကားပါကင်ကိုသွားကြမယ်ပေါ့နော်ကားပါကင်မှန်တယ်နော်မှန်တယ်ကားပါကင်သွားပြီးွားရင်မြေပုံကရန်လမ်းပြောက်ဟုတ်ရရဲနောက်လိုက်ဟိုရဲနောက်လိုက် तू ကလမ်းမပြောက်ဘူးကျွန်တော်ပဲပြောက်နေတာဒီမော်နီတာလင်းမိန်လို့ရရင်မစိုးဘူးဟောတော့ကောမဖတ်ပြီးဒီဘက်ကိုချိလိုက်ရင်မျက်စိကရုပ်တရက်ကြီးဟိုဖြစ်သွားတယ်ဒီမှာမောင်မဲနဲ့မျက်စိကရုပ်တရက်ကြီးစူးသွားတယ်ဘယ်လိုတော့မလဲမသိဘူးမော်နီတာ brightness မိန်လိုက်ရင်လေဟိုဖြစ်နေအောင်မယ်အော်နိုင်မောက်ပါတယ်နော်ဒီကတော့နိုင်မောက်လုပ်လို့ရလားမသိဘူး dashboard ကိုနိုင်မောက်လုပ်လို့မရဘူးမရဘူးထားလိုက်တော့ဒီမျက်စိစူးသွားတယ်အဲ့တော့မှလောကအမောင်ခံနဲ့မရောက်သေးဘူးဒီမိုးအောင် environment ပဲရှိသေးတာအဲ့သူ့နောက်လိုက်လက်မသိ FBI နောက်လိုက်ဒီမှာငါသိတယ်နေမရှင်နဲ့ဆို Here တော့ we သူ are. သူ့ကိုကြော်ရတယ်ငါတို့ရောက်ပြီ Let's drive back to town and meet the sheriff at the diner. ငါတို့မြို့ထဲသွားကြရအောင်ပြီးဒိုင်နာမှာသွားတွေ့ကြဒိုင်နာဆိုတော့ထမင်းစားတဲ့နေရာပေါ့နော်ထမင်းဆိုင်စားတော့ဆိုင်လက်ဖေးဆိုင်အဲ့လိုမျိုး something ကက်တက် bright for ကိုသွားမယ်
ဟိုတက်တဲ့နှစ်ကောင်တက်တဲ့နှစ် I can't get that manuscript page out of my head. I've never seen killers reach out so directly before. Damn impressive work so far. With your technique, these hunches were moving fast. I wasn't sure about taking a case so far from home, but I'm thrilled to be here for this mystery. rifle horse โอเคမြို့ထဲကိုသွားမယ်ခုနကတက်တဲ့နှစ်ယောက်ခရဘက Need က to မိုက် swing by the lodge to get anything from the field office? No, I'm all set. I'll park there anyway. I want to walk to the diner, get a feel for the town. ခိုင်းတာငါလမ်းလျှောက်သွားမယ်ဆိုပဲopen wall fully open wall တော့မဟုတ်တန် close wall ပဲနေမှာပါတိတယ်ဟိုဘက်ဒီဘက်တွေတိတ်ပေးမသွားတာနေအိမ်မယ် The diner's just up the waterfront. Shouldn't keep the sheriff and our witnesses waiting. I smell coffee. Hi there. သူကလည်းမြို့ကိုပြသေးချင်တာလားဘာလားမသိဘူးတိလား You had today. မြို့မြေပုံကမတွေ့သေးသွားကြည့်မလားသွားကြည့်မ open wall လား close wall လားဆိုတာသိရအောင် I'm gonna go check something out. Any good finds? Be right back. Got it. But someone left a gross surprise under their bed for housekeeping. ပြီးတော့သွားတယ်နော်ပြီးတော့သွားတယ်ဒါပေမဲ့ဒီမြို့တစ်ခွက်လောက်ပဲနေမယ်ခုနမြေပုံလိုမျိုးလေးသိတယ်မလား So. လုံးဝ close wall open wall fully open wall တော့မဟုတ်ပေမဲ့လည်းမျိုးတွေပါညာတော့ပတ်လို့ရတယ်မစိုးပါဘူးဓမီပိတ်ရောက်တယ်ဓမီတကားကားနဲ့အားလုံးလည်းနေကင်းကြောက်တော်ဝင်ဆိုတော့မစိုးဘူးမိုက်တယ်ဒါနဲ့ပေးသွားတယ် game မှာမိုက်တယ်စတိုင်က PlayStation စတိုင်ပုံစံမျိုးလုပ်ထားတာပေါ့ PlayStation ရုပ်ထွက်ပုံစံမျိုးလေးခံစားရမိတယ်ကဲလာ Welcome That back, mean- Anderson. ဓမီနဲ့ဟုတ်ပါကဲတော်သူတို့ပြောတဲ့ထိုင်တာပဲမှာလည်းမသိထိုင်တာ Man, it is sweaty in these suits, isn't it? Charlene, are you as comfortable as I am? You don't think the amount of hot caffeinated beverages you've downed has anything to do with it? I don't know what you're talking about. ဒီကလည်း6ကတ်နေတာပဲဒီလူတွေဘာလုပ်နေအောင်ဒီလူဆိုင်းပေါက်တင်နေတာ Change the topic, please. Oh dear. Cute. အော်ဒီဇိုင်းတင်နေအိုဒီယာဟုတ်လား Let me guess. The FBI. FBI နဲ့ရောက်လာတဲ့ Welcome to Bright Falls. ဘိုင်ဖောကနေကျိုးသွပါတ It's ယ် nice to have you here. I got you both some coffee. မြို့တွေလည်းကော်စီစီစဉ်ပေးထားတယ်တဲ့မြင် sheriff breaker Nice to လား meet you, Sheriff. I'm set for coffee. You know I wouldn't say no to another. I'm Agent Saga Anderson. This is Agent Alex Casey. ငါ agent စာပါပါတဲ့ And let me just say, I'm happy you two are here. Frankly, we could use the help. မင်းတို့တွေ့ရတယ်လေဝမ်းသာပါ Your ပေါ့ deputy နော် said you had a couple of witnesses here. မင်းတို့မျက်မြင်သက်သေတွေရှိတယ်ဆို sound like suspects. Mulligan and Thornton are still on about that? No. The Bookers don't strike me as the murdering type, but you can decide for yourselves. They're just inside having coffee and pie to calm their nerves. I'll see what they have to say. Casey, you compare notes with the sheriff. Take your time. ဆိုတော့တက်တဲ့နေရာကပထမဦးဆုံးသူတို့ဟိုအတိုင်းပါပဲပထမဆုံးတက်တဲ့နေရာကိုသူတို့က People beside တရားခံနေရာဆိုပြီးတော့စပြီးတော့ suspect လုပ်တာပေါ့နော်ဆိုတော့များတော့အပြင်သိတယ်မလားမျက်မြင်တက်တဲ့ဒီတွေကလည်းတရားခံဖြစ်ဖို့နီးဆက်ပဲဒါ FBI ဟို investigation တွေတွေ့လို့ရှိရင် game တွေဟိုဆော့လို့ရှိရင်တွေ့လိမ့်မယ်ဇလန်တွေဆော့လို့ရှိရင်တွေ့လိမ့်မယ်ဆိုတော့ Yeah, အဲ့နေရာကိုလည်းငါတို့စစ်အောင်မယ်ဆိုတော့ဟိုကမဟုတ်လို့ဟိုနေရာကတော့တုံလုံးနေကြတယ်တဲ့သိတယ်မလားသူတို့တုံလုံးဘယ်နေရာလဲဒီနေရာ Still feel like I'm gonna be sick. မင်းကဘုတ်ကာလာ Excuse me. I'm Agent Saga Anderson. ဒီနေရာ Are ပဲ you the Bookers? That's us. I'm Hello, Tammy, Violet. and he's Ed. ငါတို့ရောက်ပါတယ် Just Saga is fine, Ed. So are Saga we do in better, charge yeah. with anything? Because if not, we'd love to get back to our hotel and decompress after what we saw. No, Take a the- bath, amu- screw into pillows, that kind of thing. We're not charging you. မင်း I တို့ just have မ a few ချာချ questions. လောက်ထားလားပေါ့နော်ငါမေးစရာ Nothing ရှိ to လို့ပါ stress တဲ့ about. Okay? မင်းတို့ကဘာမှဟိုမလုပ်ထားဘူးပေါ့နော် charge တရားမဆိုတရားအမှုမဖွင့်ထားဘူး yes ဆိုတော့ why were you at Carlton လေ Carlton Lake ကိုဘာဖြစ်လို့လာကြတာ What လဲ were you doing at Cauldron Lake last night? I'm a writer. ကျမစာရေးဆရာတဲ့
We're here from New York, doing some research on a famous novelist, Alan Wake, who went missing here. I was down at the lake, getting some details. Perfectly legal. So တို့အလံဝိတ်ဆိုတဲ့လူပျောက်နေတာလို့ပြောတယ်ဆိုတော့မင်းတို့ဘာတွေ့လဲပြောပြ So ပါ what လား did you see in the woods? This naked dude came out of the lake. Okay. He was acting crazy, shouting weird shit at us. He must have been on something. Unless skinny dipping at dawn is a thing around here. Then we heard shooting. We ran into these psychos in deer masks. They were tearing into the naked guy with knives, like some kind of satanic cult. And then we bolted and called the cops. Wow. ဆိုတော့ဟိုလူကြီးကကိုတုံးလုံးကြီးနဲ့ပြေးလာတယ်ပြေးလိုက်ပြီးတော့ဘာကြီးပလင်းပြီးရှောက်អော်နေတာပေါ့နော်ရှောက်អော်နေတဲ့နေနဲ့ခုနအဲ့ဒီတမင်ကောင်းဆွတ်ထားတဲ့လူတွေနဲ့တွေ့သွားအောင်ဆိုပါတယ်တမင်ကောင်းဆွတ်ထားတဲ့လူတွေကအဲ့လူကိုခုနလိုမျိုးရေတွေပါညာခွဲပလိုက်တယ်အဲ့ဒီချိန်မှာသူတို့ကလည်းတွေ့သွားတယ်တွေ့ပြီးတော့ရဲကိုခေါ်တာပေါ့နော်အဲ့မှာသူတို့တွေ့တဲ့ချိန်ဟိုဘဲတွေကလည်းပြေးသွားပုံရတယ်ထင်တာပဲဆိုတော့အဲ့ဒီလူတွေမျိုးတော့ဘယ်လိုဂိုင်းလို့ခေါ်နေတာလဲတဲ့ဟိုလူလက်တဲ့လူတွေကို What makes you say it was a cult? cult ဂိုင်း The masks and knives aren't enough. ဒီမျက်နှာဖုံးတွေ They were shouting, "Cult of the tree." call of the tree လို့လည်းသူတို့អော်နေကြတယ်တဲ့ Cult of the tree. Oh, and then we found out. The whole thing was terrifying. ဘာတော့တခုလိန်နေလားဘာတော့တခုဖုံးကျင်နေလားမသိဘူးဘာတော့တခုဖုံးကျင်နေတာလားမသိဘူး you know ဒီနေ့ profiling လုပ်ရမယ်ဟုတ် The cult of the tree. What aren't the bookers telling me? I found their necklace. The symbol is 2 triangles. necklace ရှာတွေ့ခဲ့တယ်ဆိုပဲ tree bag, Tammy. Finders keepers Ed. My publisher will want this on the cover. ပစ္စည်းတစ်ခုရှာပွေထားတာပဲတန်မီ A က necklace belonging to one of the cultists. cultist ပေါ့နော်ခုနဂိုင်းသမားတယောက်ရဲ့လေဆွဲတစ်ခုသူကောက်ရထားတယ်တဲ့ The bookers were at Cauldron Lake. Why? The fence was built to hide what's there. They say the rider fell in the lake. Private party. No trespassing. My book has questions. Past the bolt cutters. They broke in for the sake of Tammy's book. Ah. Nothing to do with the murder. They were သူတို့ telling အမှု the နဲ့ truth. လွတ်တယ်ပေါ့နော်သူတို့အမှုနဲ့လွတ်တယ်ဒါပေမဲ့ပစ္စည်းတစ်ခုဖွက်ထားရဲမသိသွားပြီသိတယ်မလားခုနပစ္စည်းတစ်ခုဖွက်ထားတယ်ဆိုတော့ဘာပစ္စည်းဖွက်ထားလဲမသိသွားမေးရမယ်I think you found something So မ you လို့မလိမ့်နဲ့ found something there, right? A necklace these cultists may have dropped. necklace မလို့တွေ့ခဲ့တာလားတဲ့ Wow. ကောင်းလာလားတဲ့ How did you put that together? It's evidence. ဒီ You ဘယ် need လို to လုပ် hand သိ it ရလဲ over. တဲ့ငေါ့ပေးကြငေါ့ပေးစမ်းနဲ့ဘာတော့ power ရှိပုံရတယ် something ဟိုတတိကန်နေပဲ Thanks. This could prove to be helpful. ကျေးဇူးတင်ပါတယ် Do me a favor. Stick around town for now in case we have any more questions. ဒီထဲမှာပဲနေပါတဲ့ even dream of missing dear Oh God. Saga! စာကားတဲ့ Saga Anderson. As I live and breathe. စာကားအတာဆန်ကြီးပါလားတဲ့ I thought we'd never see you back here after that awful, awful thing happened to your baby girl. ဒီတင်လေးပါဖြစ်တယ်မင်းဘယ်လိုနေလဲတဲ့ I'm sorry. Who are you? မင်းဘယ်သူလဲ I don't know what you're talking about. It's me, silly. Rose. Rose You ပါလေ know ကျွန်မ me. I don't think I do. ငါသိတယ်လို့ And မ what ထင်ဘူးပေါ့နော် horrible thing happened to my baby girl? ကျွန်တော်တမီးကဘာဖြစ်ခဲ့တာလဲတဲ့ She drowned. ရင်းနေသွားတယ်ဆိုပဲ Daughter. That's so weird. You don't remember. မမမီဘူးလားဘယ်မှာလဲတည်းလာမှာပေါ့ Oh, I know what this is. You're blocking out your traumatic memories. မင်းရဲ့ Happens memory on တွေကို TV all the time. No. မင်းရဲ့ memory ကိုဘယ်လိုလုပ်ထားတာလားတဲ့ You're mistaking me for someone else. မင်းလူမားနေပြီထင်တယ်တဲ့ If you say so. လာမှာပေါ့6ချားထိတ်လန့်6ချားဖွဲ့ရစတိုရီပဲဆိုတော့ ဇွန်ဘီလိုမျိုးတရေတော့မဟုတ်ဘူးလေ All set? သူတို့ရဲစခန်း My သွား guys ရမ have ယ်တင်တယ် Nightingale at the morgue if you're ready to go take a look. လူကိုသွားကြည့်ရမယ် Well, ရောက်ပြီ I မ see. င်းရဲ့အလောင်းက I လည်း got a ရောက်ပြီ lead. တဲ့ Looks like we're dealing with a cult.
ငါတို့ The cult of the tree. Call of the Tree လို့ခေါ်တယ်တဲ့လူသက်ခိုင်းလားတဲ့ Have you heard of this cult of the tree, Sheriff? Call of the Tree ကိုကြားဘူးလားတဲ့ If you're in the woods at night, the cult will get you. That sort of thing. အဲ့တော့ရုံနဲ့စကားဆိုယူစကားပုံစံမျိုးပေါ့နော် Wizard or something, are we? I played some D&D back in the day. Wizard was always my favorite class. Morning, Sheriff. Looks like you have some guests. Ah, morning, Ted. အဲ့တော့ဘာသာပြန်ပေးလား Yeah, real important guests. Deerfest. Always draws a crowd, right? Too true. More the merrier. Have a good one, Sheriff. သူတို့အင်္ဂလိပ်လိုပြောရင်ဘာသာပြန်ပေးလားအဲ့ဆိုကျွန်တော်ဘာသာပြန်စရာမလိုတော့ဘူးဘာသာပြန်ပေးလားမှန်လား Hey, what do you know about that waitress from the diner? Rose? Yeah, she's a bit of a space case. Always has been. Why? What'd she do now? She kept saying that my daughter drowned. She even knew my name. It was all very weird. Rose has a talent for saying the weirdest thing possible. But it's best not to take it personally. မပြန်ဘူးလားโอเคကျွန်တော်ပြောမှပဲပြန်တာတင်တယ်โอเคကြီးပုတ်နဲ့ဘာကြီးလဲကြီးပုတ်ဒီအဲ့ဒါဆိုကျွန်တော်ပြောတာဘာလို့ဘာသာပြန်ပေးနေ I don't know Hey, boss. Boss. Corpse is downstairs ready to go. Oh yeah In the morgue, all prepped. ဟို I'd ရဲတွေ like က to လုံး take a ရောက်လာ closer look as soon as possible. Lead the way, Sheriff. ဟိုရဲနှစ်ယောက်လုံးရောက်လာ Oh, ပြီ this is အ the ပေါ်က Bright ရဲရော Falls အောက်က Sheriff ရဲရော Anything you need, just let us ဟော know. သူတို့ဒီ We ရဲစခန်း appreciate အ the ထိုင်ရဲ support, တွေပဲ Sheriff. How are you? ဟာလားကျွန် So တော် we ပြော share တာ a ပဲ morgue with the funeral home next door. It's a shoestring budget. I guess you guys don't have that problem, though. Our only coroner rotates between a few other towns, and he's away this week. But you can handle this, right? I'm qualified to perform examinations. Yes. ဆိုတော့ပုံမှန်လူကော်နာပေါ့နော်ကိုရိုနာလို့ခေါ်ရမလားလူမူကင်းဆရာဝန် yes မူကင်းဆရာဝန်ကမရှိဘူးဆိုတော့ဘယ်သူခွဲမလဲဆိုတော့ကျမခွဲပါမယ်ကျမလဲ certify ပေါ့နော်အဲ့ဒီအဆင့်ဟိုလောက်တာကျမလဲဆံမွဲဖြည့်တာမဟုတ်ကျမလဲအောင်ထားတယ်ပေါ့နော်အဲ့ဒါလို့ကို Cheer me up. I can't say I feel the same. He's joking. တော်ရှင်းဝင်ဟိုလူရဲ့ခွဲကန်တကယ်ကြီးကိုတလန်းချင်းစီသွားတာ Okay. Let's take a look at our patient. ငါတို့ရဲ့ patient I'll start with the external inspection before performing the internal examination. အပြင်ဘိုင်းဆိုင်ရာကိုအရင်စစ်မယ်ဟာအတိုလေးနဲ့ပြဿနာပဲဒီဘက်ကနေတော့စင်ဆာတွေမိကုန်အောင်မယ်ဒီဘက်ကနေစစ် What was the cause of death? တေဆုံးခြင်းအကြောင်းအရာ What other clues can the body give me? တခြားဘာတွေကလူးပေါ့နော်ဘာတဲလွန်စားတွေရှိသေးလဲဒီဘက်ကနေပဲကြည့်လို့ရမှာတယ်ဟိုဘက်ကကြည့်ရင်အကုန်လုံးအတိုတွေကြည့်နေရမှာအဆင်ပြေမနေဒီဘက်ကကြည့်လို့ရတာအမေရောက်တော်သေးတယ်ခင်ဗျားတို့အတိုလေးဘက်ကနေပေးမကြည့်ဘူးဒီဘက်ကနေပဲပေးကြည့်မှာโอเคဆိုတော့နံပါတ်1ဘာဖြစ်လို့တေတာလဲရေဘာတဲလွန်စားတွေရှိသေးလဲပေါ့နော်ဒါတေတာတော့ရှင်းပါတယ်တွေးထွက်လွန်လာရင်နှလုံးကြီးတစ်ခုလုံးမြေရောက်နေမှာဆိုစာရေးရတယ်ဆိုပဲနှလုံးပေါ်မှာ Can't make it out. ဒါပေမဲ့ငါဖတ်လို့တော့မရဘူးတဲ့ How'd they manage that? ဘယ်လိုရေးခဲ့တာလဲမသိဘူးပေါ့နော်ပြောရင်ခေါ The င်း body shows signs of being submerged in water post-mortem. ဆိုတော့ရေး It တဲ့ doesn't add up. ရေးတဲ့ဒီနှစ်ထားပုံရတယ်ပေါ့โอเคဆိုတော့ body ပြီးသွားပြီ This looks like text. စာရေးထားပုံရတယ်တဲ့သူကိုယ်ခန္ဓာကိုယ်မှာတတူးလားမသိဘူး Didn't strike me as a tattoo guy. အဲ့ဒါကြီးကတော့တတူးသမားမဟုတ်ဘူးလေဟိုရဲကပြောတာပေါ့နော် Defensive wounds. He put up a fight. defensive ဘုံကရန်ဖြစ်ထားတဲ့လက်ရပေါ့နော်သူ့ကိုသူခုခံကာကွယ်ထားလို့ပုံပဲ့နေတဲ့ကုတ်ရချိတ်ရာတွေပေါ့ဆိုတော့စင်ဆာဟုတ်တယ်ဂိမ်းနမည် Alan Wake Aha. They did leave something inside his chest. ချက်စင်းမှာတခုထားခဲ့ပုံရတယ်တဲ့ဘာထားခဲ့လဲဘယ်လိုထားခဲ့လဲဘာထားခဲ့လဲဘုတ်ထဲမှာပဲကြီးလို့ရမှာတင်တယ် Facebook ကိုသွား Facebook ထဲဝင် anything else here examination Nightingale အော်ဒီမှာ Time to ဒါ see what Nightingale's body can tell us. သူ့ body ကဘာပြောလဲဆိုတော့ကြည့်ကြရအောင်တဲ့ anything learned from the body ကနေငါတို့သင်စီယူစရာဘာရှိမလဲနံပါတ်1 cut open cause of that က chest stiff open ပေါ့နော် something visible inside ဆိုတော့I do like something was put in here အဲ့ဒါကိုထည့်ထားပုံရတယ်တဲ့ပြီးတော့မှသူခွဲမှာဒါအပြင်ပိုင်းပဲရှိသေးတယ်ပေါ့နော် external examination ပြီးပါလို့ရှင် bruise defensive wounds ဆိုတော့ပုံပဲ့နေတာတွေဘာညာတွေရှိတယ်ဆိုလို့ရင်တော့ကသူခုခံကာကွယ်ထားသေးတယ်ပေါ့နော်
smudge text under သူ့ရဲ့ခန္ဓာကိုယ်ပေါ်မှာစာတွေရေးထားတာလည်းရှိတယ် Doesn't make sense. ဒါတွေကဘယ်ထဲထည့်ရမှာတော့တခြားအမှုတွေတွေမှာဒါထည့်ဖို့မလိုဘူးတင်နေဒါမလိုဘူးလက်ရှိမှုပဲပြန်သွားလက်ရှိအမှုကိုပြန်သွားရင်ဒီမှာထည့်ရမှာမိမထည့်မှာမှန်တယ်အတွင်အပြင်ပိုင်းရဲ့သေဘာလို့သေဆုံးခြင်းအကြောင်းရဲ့ ritual ပေါ့နော် ritual ဟိုရစ်ပူစော်ထားရဲဆိုတဲ့ဟာလေးဆိုတော့စာတွေရေးထားတယ်Bloat wound is cause of death. Chest But wound. the corpse is bloated, waterlogged. Doesn't add up. ဆိုတော့အလောင်းကလည်းပွားနေတယ်လို့ပြောတယ် bloated ပေါ့နော်ရင်နဲ့အကြာကြီးထိထားပုံရလို့လူကပွားတာဖောနေတဲ့ပုံစံမျိုးအဲ့ဒါလည်းပါတယ်ပြီးတော့လူကလိုမျိုးခွဲခံထားတဲ့ဒဏ်ရာလည်းရှိပဲနှလုံးကလည်းစာတွေရေးထားတယ်ဆိုတော့ Something in his chest. သူ့ရဲ့ chest ထဲမှာတခုရှိရိုးရှိတယ်တဲ့ဆိုတော့သူပြီးွားကြီးလား examine the chest cavity ကိုကျွန်တော်တို့စိတ်ရတော့မှခွဲပြီးထင်တယ်သူကိုင်းပြီးထင်တယ်တပြုတ်နဲ့တကယ်ကိုင်းမှာဟာ Hey မဟုတ်စာရွက်နဲ့ဥလို့မရဘူးညလုံးပဲကာပြီးတော့ပဲခိုးကြည့်ပေါ့စာပဲကြီးထည့်ထားတယ် It's the same type of page we found at Cauldron Lake. Cauldron Lake မှာတွေ့ခဲ့တဲ့စာပဲအတိုင်းပဲတဲ့ Nightingale hunted Saga. Didn't see her. The Taken could not see into bright light. Light hurt them, made them vulnerable. Nightingale had no heart, but here he was, killing. Someone's created a fucked up fantasy about us. Hey, hold on. နေအောင်နဲ့ We found these kinds of pages. လက်မစာပဲငါတို့တွေ့ခဲ့ဘူးတဲ့ I didn't think they were relevant to this case. မဆိုင်ဘူးလို့တော့ငါထင်ခဲ့တာပေါ့နော်ဒီမှာရှိတယ်ငါစီမှာလည်းရှိတယ်တဲ့အရင်မှုတော့ကစာပဲတွေတင်နေအေးလိုက်တယ်မို့ဒဲနိုင်တာ No, wait. ဟဲ့ဘာဖြစ်သွား Sheriff? What the hell? Show me the clicker. ဟောကလစ်ကပြရတယ်ဟဲ့တကယ် Casey! ဟဲ့ဘောလုံးကင်ပေါက်နေတာပဲတကယ်ထားလာတယ် what the fuck seriously Didn't see her. Could not see into bright light. အောင်းလိုက်လားဟဲ့တကယ်ကြီး I'll make you pay. He's coming. No weapon. The page said to get into the light. Try to stay in the light, avoid being detected by enemies. အလင်းရောင်ထဲမှာပဲနေပါတဲ့ Holy fuck. စာတန်းဘာတွေထိုးနေတာတော့ He can't see me in the light. ဟိုအလင်းရောင်ထဲမှာသူ့ကိုရှာမတွေ့တာ Gotta get it back. ငါရဲ့တနက်ကဟောကန်ထဲမှာတဲ့ Safe havens will restore some of your health. Okay, if you leave the attack from a safe haven when the commander regain temporary unavailable. Safe haven ဘာလို့ပြောတာလဲမသိဘူး Now. ငါခုသွားဖို့လူတယ်တဲ့တရေကိန်းဆော့ဖို့အဲ့လောက်သွေးမရှိဘူး
ကင်ထဲလိုက်တယ်ဟာကျန်းလာလားအဲ့လောက်ကြီးမထင်မိဘူးနော်အဲ့လောက်ကြီးမထင်မိဘူးအ ਨੇ ဆုံးသိတယ်မလားတရေဘယ်နာပြန်စမှာတော့အော်ဒါလေးကြော့လိုက်အဲ့လောက်မထင်မိဘူးအ ਨੇ ဆုံးသိတယ်မလားသူတို့စိတ်ထဲကနေခြောက်ချားမယ်လို့မကြောက်ဖို့ကောင်းတဲ့နေရာရောက်သွားမယ်လို့အဲ့လောက်ပဲထင်နေတာအခုကပလိန်တကယ်ပလိန် My gun's out in the hall. Gotta get it back. Go. Hemingway brought you here, witch. Get out of my house. A wave of terror. He vanished. ကြောက်သွားတယ်ဆိုပဲဟာလက်ခွန်းတကယ်ဆိုးတာပဲအခုမှစမှာတယ်နဲ့ဂိမ်းကခုန intro ခွဲရူလားတော့ကောင်းလိုက်လားတချင်းလေးဥမာစာတန်းဥမာကျွန်တော်ရွှေ့လို့ရလားမရဘူးဥမာသူလမ်းလေးပေါ်လာတာနည်းနည်း Holy shit အဲ့လောက်ဆိုးမယ်လို့မထင်ခဲ့မိဘူးဒီ game ကိုPsycho horror game လို့ဒါပေမဲ့ Psycho horror game ဆိုတာပထမဒါကြော်ရမှာလားကြော်ရမှာ He didn't have a heart, but he still got up. The page predicted all of it. It helped me fight him. He just disappeared? ကြောက်သွားတာလားတဲ့ What the hell is going on here? We need to figure that out if we're going to do anything about it. Somehow we need to make sense of this. make sense ဟုတ်တယ်ဒါ make sense မဖြစ်တဲ့ဟာကြီးလေသိတယ်မလားအဓိပ္ပာယ်မရှိတဲ့ဟာကြီးလေလူကသေလဲသေနေတယ်နှလုံးတောင်မှပြင်ရောက်နေတဲ့ဟာကြီးဟိုခေါက်ကနေကောက်ထလိုက်မယ်ဆိုပြီးတော့ဒါအဓိပ္ပာယ်မရှိတဲ့ဟာကြီးပေါ့နော်ဒါပေမဲ့ဒီအဓိပ္ပာယ်မရှိတဲ့ဟာကြီးကိုငါတို့ကသူ make sense of it ပဲလို့မြန်မာလိုဘယ်လိုပြောမှာတော့အဓိပ္ပာယ်မရှိတဲ့ဟာကြီးကိုအဓိပ္ပာယ်ရှိအောင်ငါတို့လုပ်ရမယ်ပေါ့နော်ဆိုငါတို့သေနေလူကလာတိုက်သွားတာပေါ့နော် we are attacked by a dead man ငါတို့သေနေလူကလာပြီး attack လုပ်သွားတာလား There's no explanation to what we just saw. I'd love to blame this on mass hallucination caused by inhaling volcanic gas, but we both know that's bullshit. This was supernatural. Well, I'm glad you were the one to say it. Now we can figure out a way forward. ဆိုတော့ racial explanation ပေါ့နော်တဘာဝကြတဲ့အဖြေရလည်းမရှိပြန်ဘူးငါတို့တဘာဘယ်လိုလို့တဘာဝကြဖြေပြင်းมาလဲပေါ့နော် Before he disappeared. ဆိုတော့ဟိုလူပြောတာငါတို့ဒီလူတေးစီရထွက်လာတဲ့ gas ကြောင့်ငါတို့က hallucination ပေါ့နော်ခေါင်းထဲမှာထင်ရောက်ထင်မှားဖြစ်ပြီးတော့ပေါ်လာတာလို့ပြောလို့ရတယ်ဆိုပေမဲ့ဒါကြီးကစောက်ဖို့ကြီးတဲ့အဲ့ဒီပုံစံမျိုးပေါ့နော်တူချုပ်ပြောရရင်ဟောတကယ်ကြီးထားပြီတကယ်ကြီးလှုပ်သွားတာဟုတ်ဒါရဲလားဟိုရဲထင်တယ် holy shit စာပဲတရက်ရှိတယ်ဘာစာပဲဖွင့်လိုက်တဲ့ရဲမလားဒါအဲ့နှလုံးမှမရှိတော့ဘူးတဲ့ဟိုကောင်ကြီးယူသွားတာလားမသိဘူးတဲ့စာပဲဘယ်မှာလဲဒီစာပဲလား Saga was back at Cauldron Lake. Saga had to pursue Nightingale into the overlap. Finding a way in would be difficult. A ritual. Saga would learn how. Stop the monster. Monster ရက်ပါတဲ့
ဒီကနေ့ organizer ပဲတဲ့ mind palace ဆို mind palace မှာ movie script တွေလိုက်ဖတ်လို့ရတယ်ပေါ့နော် The autopsy room was a mess, like a bomb had gone off. Nightingale hunted Saga. Didn't see her under the light, lurched past her. Oh, the yeah. Taken could not see into bright light. The light hurt them, hurt the darkness in them, made them vulnerable. I flick the switch, it goes click. Show me the clicker, lights are off, but somebody's home. Hemingway brought you here, witch. Get out of my house, Nightingale shouted. A wave of terror crashed through Saga's head. ဒါနဲ့ cafe စင် The ဆော့ရ awful မယ် truth. ကျွန်တော် Discord လေးနောက်ပေးမယ်လေခဏလေး Nightingale had no heart in his chest, but here he was, killing. မနေ့ကနားနေတာ The world had lurched out of balance. You found yourself trapped on the far side of the mirror. ရပြီလောကမထင်ပဲနဲ့ surprise တိုက်တာ If you are still unsure how to proceed don't forget to check okay my okay ဆိုတော့တကယ်ကြီးကို surprise တိုက်တာเนาะတကယ်အဲ့လိုမျိုးမထင်ခဲ့တာကျွန်တော်လည်း trailer လည်းမကြည့်ဘူးဆိုတော့လာရတော့ greet time thank you ပါ thank you အဲ့လိုမျိုးကြီးဒီစိတ်ဆင်းရပါတယ် Right before things got crazy, Sheriff Breaker just vanished. Sheriff Breakerလည်းပျောက်သွားတယ်တဲ့ More than he was letting on. He seemed anxious, like he dreaded what was coming. One more mystery. Sheriff Breaker လည်းကြိုသိနေတဲ့ပုံစံတိုင်းပဲပေါ့နော်ဆိုတော့ it's the work of the The car ရဲ့ victim လှုပ် of လာ a တဲ့ ritualistic murder turns into a monster. monster ဖြစ်သွားတာတဲ့လူတွေ Is there a connection? Looks to me like the cult of the tree is performing rituals to create monsters. Maybe. ဂိမ်းတို့က We ဟာ need to လား start with ဩ learning this cult's goal, their purpose. နမိုင်းပို့ချမ်းတယ် thank you blood don't spoil နော် don't spoil figure where the nightingale ကအဲ့ nightingale ဘယ်သွားလဲဆိုတာလိုက်ရမယ်ဆိုတော့ခုနကတို့စဉ်းစားနေတာကပထမတို့လူတက်တဲ့ဂိုင်းကပေါ့နော်လူတက်တဲ့ဂိုင်းကအဲ့လိုမျိုး monster တွေကိုတို့ဖန်တီးပေးနေတာပေါ့နော်အဲ့လိုမျိုးဖုတ်ကောင်လို့ပြောရမှာရဖုတ်ကောင်တွေကိုဖန်တီးပေးနေတာလားအဲ့လိုမျိုး ritual လို့ရင်ခွဲပြီးပစ္စည်းတွေပါညာထည့်ပြီးအဲ့လိုမျိုးတည်တဲ့နေရာကနေပြန်ငေါကောက်ဆိုပြီးတော့အနာဒီကာကြီးထားထိုင်တယ်လို့သိတယ်မအနာဒီကာငုတ်တုတ်ထားထိုင်တယ်တောင်းဆိုပြီးတော့ထားလာပြီဆိုတော့ ritual တခုခုများလှုပ်ထားသလားမသိဘူးတဲ့ကဲလာပြင်ထွက်နိုင်တင်ကေးကြီးဘယ်သွားလဲဆိုတာလိုက်ရှာရအောင်မယ်ဆိုတော့အပြင်မှာဟောဘာလဲလို့သွားလဲတခြားရဲတွေကိုပါကင်သွားလားမသိဒီမှာရဲတယောက်ကိုလည်းကင်သွားပြီရှစ်ဘယ်ထွက်ရမှာတော့ဟဲ့တနာပါတယ်ဒီကထွက်ရမှာ I can't get through this. သွားလို့မရဘူး click လောက်ဒီပေါက်ရှိမယ်ခုနမှားပြီးဝင်သွားတဲ့ပေါက်ကိုသွားကြည့်အောင်မယ်မှားပြီးဝင်သွားတဲ့ပေါက်အဲ့ဒါလူတီတွေထားတဲ့အန်ဆိုရဲတွေဒီအောင် Must be locked from the other side. အဲ့လည်းလောချထားတာလေ okay တခြားကြည့်စရာလည်းမရှိဘူးဒီတကားပေါက်တစ်ပေါက်ပဲကြံမယ်ဟေး no အလမ်းပြောက်ပြီနော်နေဦးဒီလိုတွေမှာထဲလို့ရတိုင်းသွားထဲလိုက်အောင်မယ် A dead man turned into a monster. ဟုတ်တယ်တီဝိုင်းလူက monster As ဖြစ် a သွား way တယ် to fight him. အလင်းအောင်နဲ့ fight ရမယ်တဲ့ There's no rational explanation. ဘာဝကြတဲ့ဖြည့်ရှင်းမှုကလည်းမရှိ This ဘူး is the case we must solve. ငါတို့ရှင်းကိုရှင်းရမယ်ပြဿနာတစ်ခုငါတို့ရှင်းကိုရှင်းရမယ်နိုင်တင်ကေးပဲသွားလဲ Saga was back at the Cauldron Lake. He was where to take in. According to the page, it sounds that Nightingale went back to the Cauldron. Cauldron Lake ကိုသွားတာလားမသိဘူးပေါ့နော်နောက်တစ်ခုက Saga had to pursue Nightingale into the overlap ကဘာမှန်းလဲဆိုတော့သူတို့မသိသေးဘူးဆိုတော့ဒါပေမဲ့ lake ကိုသွားတာလား overlap ကိုသွားတာလားဆိုတော့မသိသေးအခုမှ Let's go back to the Cauldron Lake ကိုငါတို့သွားကြရအောင် Nightingale back at Cauldron Lake. Calls him a taken. Cauldron Lake မှာရှိ We မ need ယ် to ထင် head တယ် over တဲ့ there, stop him, before anyone else gets hurt. Okay. တရေမလာသေးဘူးလားခုနဆွဆွရွာကြီးလာသွားတယ်လေရာဒီမှာကြည့်အောင်ခုနကသူတို့
လူတက်မှုဖြစ်လို့ဗျာလူသေးလောင်းတစ်လောင်းကိုဒီမှာခွဲနေတာခွဲနေနေဘလောက်တေလေတေတာကဘလောက်တေချာလဲဆိုနှလုံးတော်မှာအပြင်ရောက်နေပြီပေါ့နော် We heard gunshots. နောက်တနက်တနေ့ကြားတယ်တဲ့ယူရိုမင်းတို့အားလုံးအဆင်ပြေလားတဲ့ Sheriff Breaker disappeared. Sheriff Breaker Nightingale ကြီးက turned ပျောက် into သွား some တယ် sort တဲ့ of monster and there are offices down. You two handle things here. We need to get back to Cauldron Lake immediately. Fuck me. That's terrible. We'll do what we can, man. အဲ့လိုမျိုးလုံးနေတဲ့အချိန်မှာခုနတေတဲ့လူရငုတ်တုတ်ကြီးထထိုင်တောင်းရဲတွေကိုကင်လိုက်တာလေတနက်နဲ့ပြည့်ယူရတယ် Nightingale's heart was missing. How could he do anything? ဆိုခုနအဲ့ရဲမှာအဲ့ဒါပြောနေတာငါတို့ Russian နယ်ဖြစ်တဲ့ဖြည့်ရှင်းခြင်းငါတို့စီမှာမရှိဘူးဒီမှာဝါကြတယ်လူတွေလက်ခံလို့ရတဲ့ Monsters aren't real, and what do you mean? The sheriff disappeared. မောင်စားတော့တကယ်မရှိပါဘူးလို့မှာငင်းနေကြလင်းနေကြပြီဟိုညောင်ငင်းနေကြပြီ magic ကတကယ်မရှိပါဘူးတဲ့ဟိုညောင်ငင်းနေကြပြီထင်တဲ့အတိုင်းပဲ No, Thorn. Monsters aren't real, and magic's definitely not. မောင်စားလည်းမရှိဘူး magic ဆိုတာလည်းမရှိဘူးတဲ့ဟိုညောင်ကတကယ်ရှိမရှိငင်းနေချိန်ဒီရဲညောင်ကမျက်မြင်ကိုယ်တွေတွေ့ပြီးကွာမြန်လာချီလာနေစက်ကိန်းလေးနေစက်ရဲကိန်းဆော့မှာနေစက်ရဲကိန်းကဆော့မှာဘို့နိုင်မြတ်သူပြောကြိုမပြောနဲ့နော်ကြိုမပြောနဲ့နော်အော်တိုပစီဂျိန်းတို့ကမကြည့်ရသေးဘူးကဲလာပြန်သွား They're a fine pair. သူတို့တော်ကောင်းနေအတွဲတယ်ဒီရဲနှစ်ယောက်ကိုအော်တိုပစီရောဂျိန်းတို့နော်ကြည့်ရမယ်အောက်မှာဘာမှမဖြစ်ဘူးဒီလိုပဲစီရီယာဆော့မယ် Are you gonna let me speak to them or not? Nightingale and his cult are dangerous. We need to be prepared in case things escalate more than they already have. Can you call it in, Casey? A smart choice, Anderson. သူဘာကိုခေါ် Agent Casey here. Yeah. We need backup. The လို့ break ဘက်ကလို့တယ်အော် okay Whoever you can spare. စစ်ကူပါတောင်းနေပြီ Think we'll actually find Nightingale at the lake? The pages haven't been wrong yet. We can't assume the person writing these pages isn't playing us. I agree. ဒီမေးနေ It's our best lead. လူကလည်းတေနေတာမှတကယ်ကြီးကိုတေတာ like တေနေတာလည်းကြာနေပြီနော်ဒီမှာတကယ်ကြီးလိုက် literally totally တေနေတာကြီးကိုအဲ့ highlight ထုတ်အောင်ပါ what the fuck moment ဆိုပြီးတော့ဟာလာအဲ့ဂိမ်းတော့အဲ့ကကြည့်ထားမှတော့ကကြာမှာလား okay အဲ့ဒါကြီးဆော့မယ်ဆိုတော့ဒါကြီးလားဒါကြီးတော့ဘာသာပြန်နေပါတယ်ဒါကြီးဘာသာပြန်ပါတယ်တခြား location တွေသွားရင်ကားတွေနဲ့သွားလို့ရအောင်သူတို့ရဲကားမဟုတ်သူတို့ယူကားနဲ့သွားနေကြအောင် FBI နေဆိုတော့လေရဲမှမဟုတ်တာဆိုကာတန်လိပ်ပြန်သွားမယ်ခုနကလူအသေးကြီးကထလာတယ်ထောင်ဆိုပြီးတော့ထလာပြီးတော့တင်မှာတခြားရဲကိုလည်းကင်လိုက်နောက်ရဲတယောက်ကလုံးဝပျောက်သွားတာငွေပြန်ပြီးတော့ဖုတ်ဆိုလုံးဝမီးခါတဲ့အချိန်မှာတော့ဆိုပြီးတော့ပျောက်သွားတယ်ပေါ့နော်ပျောက်သွားပြီးတော့တကယ်ကြီးကိုပျောက်သွားတာအခန်းထဲကနေယူဝိုင်းခုနကလူသေးလောင်းကထလာပြီးတော့မှသူတို့ဟိုပြစ်ဒီပြစ်လုပ်ပြီးတော့မှပျောက်သွားတယ်တနက်နဲ့ပြစ်လိုက်တော့ပျောက်သွားတယ်ဆိုတော့ခုနသူစာရေးဖတ်ပုံရကာတွန်လိပ်ကိုပြန်သွားပုံရတယ်ထင်တာပဲပေါ့နော်ကာတွန်လိပ်မှာပြန်သွားကြည့်မယ်သူသေးခဲ့တဲ့နေရာ so shit I need to come clean, Anderson. I know why Nightingale was here 13 years ago. He was chasing a writer. and again right တယောက်အလန်ဝိတ်နောက်ကိုလိုက်နေတာ Tell me okay mention him. She's writing a book on his disappearance. You know the detective character from his books, Alex Casey. Yeah, I've heard the jokes at the office. Cold case Casey. Murder case Casey. Sorry. Ha. It's the same name, similar job. သူကနောက်ကျောင်းပြန်နေတာပေါ့နော်နောက်ကျောင်းပြန်နေတာ It annoyed me, but that was it. Then 10 years ago, I started getting strange letters in the mail. ဆိုအရင်လန်ဝိတ်အကြောင်းပြောပြနေတာလန်ဝိတ်အကြောင်းဒီလိုမျိုးမူကင်းစာတွေရေးတဲ့အကြောင်း You've ဘာ heard ညာ the stories about what happened in New York. Some of it, at least.
Bodies started to ဆိုတော့ pile ခုန up. ကယ်ဒရွန်လက်ကိုသူတို့ It ပြန် was သွား a နေတာ murder cult. Turns out the fragments sent to me were from the crime books of Alan Wake. The cult was copycatting the murders from the books. In their heads, they were performing a ritual to bring Wake back. Their imagined prophet. After that case, I started looking into Wake's disappearance on the side. And you thought this case might be connected to him? His name does keep popping up. I just wanted you to have all the facts. Next time, give them to me before we find ourselves in the middle of a horror story. Okay ရေကန်ထဲရောက်ပြီဂိမ်းထဲမှာတရက်6ခံပြီလူကပူလာတယ်ဟာအပြင်မှာဆိုမလီအသိပြပါလွင့်ထွက်သွားမှာအဲ့ဆာနဲ့ဘာလို့မြန်မာမထူရလဲ The Heart နှလုံးနဲ့အခန်းနှစ် The page says Nightingale's in something called an overlap. overlap ဆိုတာလေးလည်း Need to ကြားလိုက်တ figure ယ် out တဲ့ exactly what that means. overlap ကဘာလဲတကယ်တတိရှိတယ်လူညောင်နဲ့သွားကြတယ်ကြီး Thanks. Let's start looking for Nightingale where he was killed. The writer of these pages knows what will happen. Because they're behind this, or because they can see what's coming. Impossible things are happening here. A world operating on different rules. Whoa. I need to understand ည this နေသွားတာမဟုတ်ဒါဂိမ်းထိုင်တိုင်းညစင်တာနေမယ်ညပိုင်းစောက်ဒုက္ခရောက်အောင်သိတယ်မလား to solve the case. စိတ်တစားတရေမဟုတ်တကယ်တရေတကယ်ကြီးဟိုစိတ်ဟိုမဟုတ်စိတ်ခံစားမှုနဲ့ခုနလိုမျိုးစိတ်တွေကနေခြောက်နေတာတို့ဟိုပြီးတော့မပေါ်လာဟိုညဘာလုံးနေလဲ Hey, hello there. How are you folks doing? Those restricted area signs don't do a damn thing, huh? Hello. မြို့ဝင်ခွင့်ရရှိလို့လားတဲ့ Anderson. Are you two supposed to be here? မြို့ဒီမှာလို့ရှိလို့လား I'm Ilmo Koskela. Fantastic to meet you. And yes, Stephen here hired me to show him through the woods. He's in town on important government business, fixing this impressive piece of hardware. I work for the FBC, ma'am. I'm authorized to be here. And I bet you two are here about that murder. Nasty stuff. How's it going? Hello, hello. Hello. Live ရှိသေးလား live ရှိသေးလားခုန copyright ဆိုပြီးတော့စာပေါ်လာလို့ဖုတ်တရေရဲဆိုတော့ you know about the mother လူသေးမှုအကြောင်းကိုမင်းတို့ကြားလိုက်သေးလားတဲ့ ရှိ okay. Do you know anything that could help us? People tend to tell me things. The Koskela brothers are kind of a household name around here. Speaking of, if you're looking for some fun, stop by Watery. Just down the road from Bright Falls, there's our Coffee World amusement park. There's sauna ja vihta. And we offer a variety of guided tours, hunting, fishing, hiking, whatever strikes your fancy. You name it, we ခုန copyright မိတယ်လာပြနေခုနသချင်းလေးရှိသေးတယ်တော်သေးတာ哦 What is this thing? It's just a monitoring station, ma'am. The Federal Bureau of Control checks volcanic activity and air toxicity levels. No need to worry, though. It's mostly for research purposes. That's one gorgeous weather saga. Looks Nordic. I bet a family member made it. ဆိုတော့ဒါမူကင်း volcanic ပေါ့နော်မီးတောင်လှုပ်ရှားမှုတွေပါညာနဲ့ပတ်သက်ပြီးတော့ဒါမှမဟုတ်လေတူးနဲ့လေတူးရဲ့မီးတောင်လှုပ်ရှားမှုနှစ်ခုနဲ့ပတ်သက်တဲ့ဆက်ကြီးပါတဲ့ My mother made this sweater for me. How do you know? audio sweater ပြောတာ I knew it. My mom used to knit those sweaters for me and my brother. Watery, my hometown, was founded by Finnish immigrants. So between your name and the sweater, I figured your family might be from Finland too. Suomi, Finland. Pulla, Karjalan piirakka. Close. My mom's family is from Sweden originally. Oh, Sweden, yeah. Finland. I don't know much about them beyond that. The sweater is just something to remember her by. The Federal Bureau of Stephen, we're investigating a murder that occurred nearby. What can you tell me about your bureau?
Nothing that isn't classified, I'm afraid. But I don't know anything about a murder. Operations here are run by a different department. I'm just here to make some repairs. The wiring on this thing frays every couple months. Yep, that's the raccoons. Raccoon Theyကောင်တွေ grow လှုပ်လှုပ် real ပေါ့နော် big here with teeth like you wouldn't believe. Can gnaw right through a garbage can. That's all I've got for the moment. ဆိုတော့ဒီလူနှစ်ယောက်ဆက်ကိုလာပြင်တာပေါ့နော် raccoon တွေကကြိုးကိုက်ကုန်လို့တဲ့ Let's get to the murder side, Casey. ဒီနေ့ကလည်းမတင်ကားတဲ့စိမ်းထဲမှာထည့်ရမယ်။ကိုရမကြောက်တတ်ဘူးလားဆိုတော့အဲ့တော့ကြောက်တယ်ဒါပေမဲ့ခံစားချက်မရှိတော့ဘူးအဲ့လောက်ကြီး။အော်တာပဲရှိတယ်ပေါ့ But နော် one thing feels really off. ။ကျန်စကဲလိုက်တော့မကြောက်တော့ဘူးလို့တော့ထင်တာပဲ I don't get the feeling Nightingale was responsible. He was about to give you more of those pages. Something didn't want us to have. ။ဂိမ်းကိုဂိမ်းမှသိရင်တော့ကြောက်တယ်။ဥပမာဟိုတင်းလေတရေလိုက်တဲ့ဂိမ်း Nightingale? တရေလိုက်တဲ့ဂိမ်းလေ I don't know. Well, not the kind of disappearance we normally saw. ဟိုကတရေဖြစ်ရင်ဖြစ်နေတတ်တယ်ဆိုတဲ့ဂိမ်းလေဘာခေါ်တာမိတ်နေပြီတစီထဲမှာကိုယ့်နောက်ကိုတရေလိုက်ရနေတော့អော်ပြီးတာလေကျုံးပြီးတော့អော်တာငါတော့တရေလိုက်နေပြီဆို Never minded rain. Feels like တကယ်ညာကြီးကိုသွားတာနော် No ဒါ sign of Nightingale. ဂိမ်းဒါရိုက်တာရတော်တော်အကြံပတ်ဆက်တဲ့လုပ်ရက်ကြီးတိလား In an overlap. So how do we follow him there? maybe something around here will tell us. တော့ဆက်ကြည့်ကြရအောင်တဲ့ဆိုတော့ဒါဂိမ်းဒါရိုက်တာကတော်တော်အကြံပတ်ဆက်တာ you know ဘာလို့ဆိုတော့ဟိုလူကအလင်းရောက်ရှင်မလာဘူးဆိုတော့လူစုံစမ်းခိုင်းတာညနေဆောင်နေဝင်ချင်းခါညရောက်နေလို့ရှင်တိုင်ပတ်အောင်မှမြင်အောင်သေးတယ်ဂိမ်းတာအဆုံးစီမစောရသေးတာဒီနားလေးတော့မရောက်ဘူးသေးပါဘူးနော်မြင်အောင်မိတယ်အဲ့လိုမျိုးရောက်ဒီယုံမြင်လို့ဒီကြုံထွင်တာသိတယ်ဒီဂိမ်းက ဟောဒီစင်ပဲလေးဒီယုံမြင်လို့ဒီချိန်ထွင်တာအလံဝဲဟုတ်ပါအဲ့ဒါကိုပြောတာပြီးတော့အဲ့ညာပိုင်းသွားတဲ့ညာပိုင်းမှာ active ကိုဖြစ်တဲ့တရေပေါ့အလင်းရောက်ရှင်ကြောက်တဲ့တရေကိုနေကင်းကြောင်တော့မသွားဘဲနဲ့နေဝင်ချင်းကြီးသွားတာဒီလူတွေမဟုတ်ဘူး After we find Nightingale, what then? အဲ့ဒီကိုရှာပြီးဘာဖြစ်ကြမလဲ I've တဲ့ never arrested a monster. monster ကိုလည်းငါကျမမဖမ်းဘူးလို့ပေါ့နော် Plenty of monsters, Anderson. You know what I mean. Monsters. Light worked against him at the morgue. That might be the only way to stop him from hurting anyone else. ဟောအလင်းအောင်ဆိုတော့ငါ monster တွေကိုမဖမ်းဘူးတဲ့ဟိုလူကပြန်ပြောတာမင်း monster တွေမဖမ်းဘူးပါတယ်ဟိုလူပြောတဲ့လူကတည်းကလူဆိုးတွေပါညာပေါ့နော်ဒါပေမဲ့ဒါ monster ကြီးလေတဲ့ဟိုကောင်မလေးပြောတာမဟုတ်ဒါ monster ကြီးလေဆိုတော့ဒီ monster ကြီးအလင်းအောင်ကြောက်ပုံရတယ်ဆိုတော့ငါတို့ကဒီဓမီငါတို့ကအလင်းအောင်နဲ့ပဲကာကွယ်ရမယ်ပုံပဲတဲ့ Overlaps? Rituals? What do you make of all of this? The killers are usually the ones performing the ritual, not the detective. Acting out their sick fantasy. They may be trying to get you involved, forcing you into their twisted world. But with dead men coming alive, the word ritual starts to have more weight behind it. We need to look around. Learn what this ritual is. အဲ့တော့ဒီနားတွေဆက်ပြီးတော့ကြည့်ဖို့လိုမယ်ပြောနေတယ်ဒီ ritual ကဘာကြီးလဲပေါ့နော်ခြေရတွေ့ပြန်ပြီဟိုဘဲကြီးခြေရလားမသိဘူး Nightingale. ပြန်ထွက်သွားတဲ့ I'll ခြေ see ရ where these footprints lead. Fuck. Can you come through the crime scene one more time, KC? Just in case. On it. If anything comes up, I'll radio you. တယောက်တည်းသွားတာဟေးအန်ရောတကယ်တယောက်တည်းသွားတာဒီဘွားတော့မကြောက်မရွံ့ဟိုမှာဟိုဘဲကြီးခြေရတယ်ဘွားစီပေါ်လာအောင်မယ်ကတ်ထားအောင်မှာငယ်တော့ကအဲ့လိုမျိုးတရေ6တဲ့ကားကြီးကြီးနေထဲဝင်တယ်ဒီလိုပြန်ကန်တော့အဲ့နောက်ပိုင်းကကွာအချင်းရအဲ့လိုမျိုးကားတယ်ကြောနဲ့ကတ်ထားလိုက်တယ်နောက်လှမ်းစရာမရှိတော့ဘူးကျုပ်ကတ်ထားလိုက်ကောဘယ်မှာခံရဘူးလဲဆိုတော့ရုပ်ရှင်ရုံမှာခံရဘူးလေတရေကမဟုတ်ဘူးဝင်းတော့ကာလားဘယ်တော့ brother လားမသိဘူးအဲ့နကားတွေကတကားပဲရုံမှာတင်ဘူးတယ်ဝင်းတော့ကာဘယ်တော့ brother I don't know မမမေ့ဘူးဒါဘာပြလဲဆိုတော့စမ်းချောင်းလေးကိုပြတယ်စမ်းချောင်းလေးမှာရေတွေစီးရတတွင်နဲ့အဲ့ဒီချိန်မှာ
သူက intro ပြ music တတရရလေးနဲ့ယုံနေတဲ့လူတွေကလည်းအကုန်လုံး music တွေမျောနေချိန်မှာဘဘဆိုတနက်ပြည့်တိုင်ထွက်လာတာရှင်းမြက်လူတွေအကုန်လုံးအနောက်ဒီလိုဖြစ်သွားပြီတကယ်ဖြစ်ချောက်တာအဲ့ဒါဝင်းတော့ကလားဘယ်တော့ဟိုဝီရဆိုကြဝီဝဲဆိုကြလားမသိအဲ့နှစ်ခုတည်းတစ်ခုပဲအဲ့ပဲကြောက်နေလို့မလာတာနေမယ်အဲ့ပဲကြောက်နေလို့မလာနေ I need ခြေရအောက်ဘက်ဆင်းသွားတာရုပ်ရှင်ကြောင်ပြောရင်းနဲ့အဲ့တော့ကျွန်တော်လည်းအနောက်ဘက်ကတ်နေလိုက်မယ်ကျွန်တော်လည်းကြောက်နေပြီအစင်မပြေဘူးကြောက်တာရလို့တော့မဟုတ်ပါဘူးဂိမ်းထဲဟာ like အပြင်ထွက်လာကြမှာမရှိတာ The tracks lead into the water. ဒါမဲ့ Where'd he go from here? သိတယ်မလားကွန်ပျူတာထဲကဂိမ်းကြီးကိုကြောက်တယ်ဆိုတာရုပ်ပေါက်လို့ဆိုတော့ကတ်နေလိုက်မယ်ကြီးကောင်းအောင်ပေါ့ကြီးကောင်းငါမကြောက်ဘူးဆိုတဲ့ပုံစံပေါင်းရေထဲဆင်းသွားတယ်ဝူကီမင်းမလိုက်ဆင်းပါလား I can feel something. ထင်လိုက်တယ်ဖြဲချောက်တော့မယ်ဆိုတာ Nightingale isn't far. ရောက်ကတ်နေအနောက်လှမ်းစရာမရှိတော့ဘူးဒါပါလဲစေးဘူးရေတနက်ကြည့်စမ်းအဲ့လိုလိုမဲယူတာ not bad ကြည်ပါနဲ့ဖြည့်တာညာလာနဲ့ကျွေးမယ်ဖောင်းဆိုဓမီးပါရှိတယ်ဖောင်းဆိုကျွေးမှာဖောင်းဆို which Fanda station ဒီဘက်လမ်းသူကနွန်ဘာခေါ်မှာဟိုမှာဘာကြီးတော့ဟိုမှာမောကတ်ကြောနဲ့ကတ်တာကျောနဲ့ကတ်နိုင်လောက်ကတ်ထားခါပါမှတ်ထားအနောက်မလွင့်သွားအောင်တခုဖြစ်တာနဲ့ဒါပါဒီပဲယူတာရှိတဲ့လူကြီးလည်းကတ်ထားဒီဘက်လားလာတဲ့လမ်းတော့မဟုတ်ဘူးလာတဲ့လမ်းမဟုတ်ဘူးအော်ဒီမှာ which let and yeah there's a အစာရှိပဲပြင်းစရာညသိပ်ပေါ့ရလို့ဖုန်းမျက်နှာပြုတ်ကြရင်နာတယ်ကတ်ထားဟိုဘာကြီးလည်းမသိဘူးဘာကြီးလည်းခဏနဲ့ဖျဲချောက်တော့မယ်ဘာဆိုအလင်းရောင်တစ်ခုဖြစ်နေတဲ့ပုံစံပဲတဲ့ These aren't the same tracks that were here before. They're headed into the tree, not out of it. ဒီပင်ထဲဝင်သွားတာပဲတဲ့ဒီခြေရာတွေရတယ်အဲ့မှာလာလိမ့်မယ်ဘာလာမလဲမသိဘူးလေစင်နှမောင်းလို့ black hole လို့နဲ့ You can talk about the flashlight boost to increase damage to darkness band. My flashlight burned the dark stuff away. It was covering another page. ဓမီကိုစူးချလိုက်လို့ရှိရင် तू ကဟို fighter ဓမီတခဲမကုန်နဲ့နော်စောက်ခွေးအော်အကြာကြီးထိုးလို့မရအော်သိပြီအောက်မှာကျွန်တော်ရုပ်နဲ့ကွယ်နေလားမသိကျွန်တော်ရုပ်နဲ့ကွယ်နေဖယ်ပေးမယ် wait where's my ရုပ်မကွယ်ဘူး okay သုံးနေကြလောက်ထိုးပေးလိုက်လို့ရှိရင်ဟိုဖြစ်သွားတယ်ဓမီကအားကုန်တာဒါပေမဲ့အဲ့ဓမီအားပြန်ပြည့်တယ်မလားခွေးဖြစ်နေဦးမယ်What? တကယ်ကုန်သွားပြီလားခွေးဖြစ်ပြန်ပြီထင်တယ်မဟုတ်ဘူးလေဟာမာပြီးတော့သုံးလိုက်ပြီထင်တယ်နင်သွားလိုက်အောင်မယ် maybe တေးဝိုင်းရင်ပြန်ထွက်လာလိမ့်မယ်ထင်တယ်ပြန်ဖြည့်လို့ရတယ်ထင်လို့လေ The fuse was in place. Saga stepped into the witch's hut. Inside, a bright light. There were objects that stood out to Saga, as if the light had manifested them. The witch's hut. Okay. I trust the pages to lead me to the overlap. The fuse was in place. She found it among the junk in the forest. Yeah, Saga stepped inside the witch's hut. Something rushed through her. A presence.
Familiar. She couldn't quite place it. Something long forgotten. She tried to hold on to it. Inside, a bright light. Saga felt safe, like nothing could hurt her here. There were objects that stood out to Saga as if the light had manifested them, pulled them from the darkness. A shift in reality, heavy with hidden meanings. A coffee thermos, a shoebox, a mop and a bucket, a poster on the wall, and in the cabinet, another manuscript page. Best at one man, I'm the locate track the Nightingale Guardian or late. How they? I wish I go general Shayama. Dabaro. Oh, I tell ma. Wish I got by my leg. To do like my shadow, my It's simply like I felt really Nightingale watch Banya. Nah. Light is the key. To stay safe. Get the lights working in the witch hand, okay? As well. Fuse go general Shayama bono. We're leading into the forest at the Matama. Obi. General Shayama ga wish hand go. Wish hand so the witch's hut. How they witch hut so that go Shayama the man up in my lemon. Oh, the care that the long charging my beer out in it, John Quavy. I think John Quavy beat in our Oh, Abona A. Rayamin to hello. This is the witch's hut. Good night. The page described the hut being lit and mentioned a fuse. Just a good shit, you're away. Yeah, the Get the lights working in the witch. I get it. Me, they go down. General Loya, so up in my palapa, the banya, Tota, Malapa, Lamdiba, no, Timmy Bain, a quick in a man. Anderson. What do you mean? Thought I saw something in the woods. Probably just a deer, but I'm gonna check it out. Okay. I found another page. Following up on a lead. Keep checking in. Roger. The fuse box is missing a fuse. I need to find one to turn on the lights. Fuse the dome, fuse the dome, you know. But they thought it be shaji. This fuse is busted. The fuse got them a gown of woo. Ah, Barry Shimale Madibu. Niale Chausiaji. Sunday, Banya, Diary, Banya, Itara, Friday, Sunday, the Kana Neo. Get go them about my tail, the machine. Them all. Oh, dummy. Am I lame, who might be a billy? Dummy never that they hurry. This one looks good. People should really stop littering, though. Choose the Kuro Yabi Bono, the Kuna, who are them at the table. The me big guy never blew little Mati. The me baby, so you do a be a man.
fuse တဲ့မီးလင်းလာပြီမီးလင်းလာပြီ The break room is place where you can save your progress. Save လို့ကိုရေးကြည့်တယ်ဒီလို save လုပ်ရမှာတော့save နေတာပွားပြီးတော့ save လုပ် Another page. နောက်တော့စာရွက်တစ်ရွက် Making progress. ဟုတ်တယ်ယူလာတဲ့တခုတည်း making progress okay ငါလုပ်ငန်းတော့အကောင့်ထဲပေါ်နေပေါ့နော်ရှာကြည့်အောင်မယ် The image of the witch in the sign. Saga addressed the witch. Saga the smudged line on the heart. Okay. The second part recited from memory. I brought you the heart, witch. Show me the terror. Saga pushed the heart through the hole in the sign. ကဗျာဆန်းဆန်း manuscript တွေရေးထားတာဆိုတော့ဒါကြီးကို Witch's ladle. ပြန်ဟွာလောက်ရမယ် Towering over Saga, watching her and the witch. The image of the witch in the sign. နီးလာရဲ့တဲ့ပြောနေရတယ်သူရဲ့ပါတနာဟိုမှာကြံခဲ့တယ် Dead lump in her hand. Her definition of sanity had changed since she arrived in this town. But she trusted the pages. Was forced to. Saga addressed the witch. She squinted to read the first part of the ritual words. The smudged line on the heart. The second part recited from memory. The words she had read on the page. I brought you the heart, witch. Show me the terror. Saga pushed the heart through the hole in the sign. This was the key. The tree was the threshold. Shit, meaning interpret လုပ်ပြီးွားပြီလေမတော်ပြီ interpret လုပ်ရမှာတော့နေOh. The page from the witch's hut seems to be describing some kind of ritual. So the page က ritual ပေါ့နော်ခုနပြောလို့မျိုးရေပူဇော်တာဘာကိုရေပူဇော်ရလဲမှာဖော်ပြီးနှလုံးမှာရေးထားတဲ့စာတွေတဲ့ To get into the overlap, I need to find Nightingale's heart. Nightingaleရဲ့ heart ကိုလိုတယ် okay? Plus the line on the page to the witch's ladle sign. Then push the heart through the hole in the sign. သူလည်း ritual လောက်ရမှာသူ့ရဲ့နှလုံးကိုဘာနဲ့လဲမသိထိုးရမယ်ဆိုပဲ Where is it now? သူအဲ့နှလုံးကြီးကလည်းပျောက်နေတယ် heart သူဟိုသွားလောက်ရမယ်ခုနတေဝါတဲ့လူရဲ့နှလုံးကဘယ်မှာလဲမသိဘူးပေါ့နော်ဆိုတေဝါတဲ့လူကိုသူကဟိုလောက်ရမယ်ဒီဘွားတော့ကနည်းနည်းလေးလိုက်ပေါက်ရောက်အချားမြင်ရတဲ့ပုံစံမျိုးသူအချားမြင်နဲ့သွားမေးအောင်မယ်ဆို Nightingale's heart to get to the overlap. Nightingale heart ကဘယ်မှာလဲပေါ့နော် He was there, but he was risen. Nightingale was there. The opposite of sunspots. What's the sunspots away? That's not it. I don't have what I need to find Nightingale's heart. There must be more. Okay. Now that they lost, I lose the idea. Nightingale heart ကဘယ်မှာလဲ While they played cards in the general store. General store မှာကဂိမ်းဆော်နေတာတဲ့ Get out of my house. Nightingale's heart is at the general store in a fridge. General store ရဲ့get တာမှာဆိုပဲသူအချားမြင်နေဖော်တာ overlock ကဘာလဲမသိ Nightingale is somewhere around Cauldron Lake. The tree was a threshold. This place and the dark place. You're in over your head. Next stop, Caldera Street Station. The threshold, like a doorway, leading to Nightingale. It's somehow connected to a tree. Witch's ladle? အဲ့မှာအခုမှဘာ I ဖြ need စ် to သွား check လဲ the ဆို general တော့ store for the heart. General store မှာသူရဲ့နှလုံးကိုသွားရှာရမှာ Casey, I'm headed to the general store. I think I know how to get into the overlap. Roger that. I followed some ATV tracks in the woods and got a bit turned around. Did you get lost? I've only been lost once in my life, Anderson. The years I spent with my ex-wife. I'll find my way back, don't you worry about it. ငါလည်းငါအိမ်ပြန်ငါရှာလိုက်မယ်ဆိုတော့ကျွန်တော်လုပ်ရမှာက
perform the ritual to open the overlap okay ဆိုတော့အဲ့ဒါရဖို့ကိုသူ့ရဲ့နှလုံးကို general store ထဲမှာသွားရှာရမယ် general store သွားဖို့ကဒီဘက်ကနေလမ်းရှိတာလားမသိဘူးသူလမ်းဒါပါကြီးတော့အော် wish ကမလိုတော့ဘူးဒီကနေအောက်ပြန်ဆင်းပြီးရင် general store ကိုပြန်သွား general store ပြန်သွားပြီးွားရင်တော့တွေ့လိုက်လိမ့်မယ်ပေါ့နော်ဆိုတော့မြေပုံကိုဒီတဲ့သွားမှာဒီလမ်းတော်တော်အင်းငိုင်းနေဘူးမနကအပြေးထားတယ်အပြေးဝဒနာပိုင်းလူတွေရှိတယ်ဒါမှမဟုတ်ပြေးတဲ့လူတွေရှိတယ်ပြေးတဲ့လူရှိတယ်ဖော်စပီးပြေးမလို့ပါကျွန်တော်ပြေးမနေ့ကအင်းကံဖောင်မှာပြေးတယ်မနက်က9လောက်ထားပြီးတော့ဆိုတော့အပြေးဝဒနာပိုင်းနောက်နေတူတူပြေးမယ်လေဒီလူရှိလေgeneral store ရှိတယ် general store ကဒါကြီးလားမသိဘူးကျွန်တော်တို့တော့ပတ်ပြီးတော့ခေါ်သွားသေးတယ်သိတယ်မလားဒီကမဟုတ် general store general store ဝင်ပါဟိုဘက်မှာထင်တယ်ပြေးတယ်10 ကီလိုတောင်ပြေးတာ10 ကီလိုမပြေးကြဘူးလားယူကဝေးအတီး2ယောက်တွေ့သေးတယ်တယောက်က gaming queen လို့អော်သွားတယ်ဒါပေမဲ့ तू អော်တဲ့အချိန်ကစပိန်နဲ့ညနေချင်းဆိုင်ဖြတ်သွားတာပဲ तू မှတော့မသိလိုက်ဘူးနောက်ဘလို့တယောက်နဲ့စကားလည်းပြောဖြစ်လိုက်သေးတယ်ပြေးအင်တာထဲကနေပြေးရတယ်โอเคgeneral store ဝင်ပေါက်ကဝှဲဒါလားရေခဲတက်တာမဟုတ်ဘူးဆိုတော့အခုက hamstring ကတော်တော်နာနေတယ် hamstring နှလုံးကဒီနာရေခဲတက်တာထဲမှာလို့ तू ပြောထားတယ်ခုနအချားမြင်ရ Christ ကြွတ်နေမှာHoly fuck! Flashlight boost to ban through gate. Bam. What is that? Mask! General Store! Hi. A monster, like Nightingale. Yeah, monster be. Painkiller. Use painkiller control will allow you to heal. Painkiller is a quick consume, but smaller health. To yeah, be my yon. Control ne be why. To if you have a trauma, painkiller. When it restore a good amount of health, or to yeah, nearly teeter. Pain medication, painkiller, da pu pi da da tong lai do equip. Pick. Don't see it. Oh, I don't go chin. Sadavi, she didn't hate it, so that the woman I thought you ain't. I don't my yaula bono. Why? And then if you see it, while I'm a lay. Oh, damn, Allah. RPG shooting element, Bama Matola, no? Little. Bahari corruption, little Madu. One hello. Hey. User? The text on the heart is clearer now. Oh, sorry, boy. She generally be there. The wave crashed on the far side of the mirror. My the Chabama wave crash. Wave ya. Line ya, my the Chabama wave crash with the wave. I don't know.
ဆိုတော့ manuscript မဟုတ်ဘူးဒီထဲမှာသွားထည့်ရမယ်အဲ့နှလုံးကိုဆိုတော့ခုနအဲဒီမှာဒါက ritual ထဲမှာဝင်မဲ့ဟာလား What's on the heart okay နှလုံးသားထဲမှာ What's on the heart ဒီမှာတွေ့ပြီဒါဒီမှာထည့် Sounds literary. ဂိမ်းနေကအလံဝိတ် What does it mean? The heart is somewhere in generous to ဟုတ်တယ်မှန်တယ် Perform the ritual to open the overlap. Check the generous tool for the heart. I feel like I recognize this. Okay, The fridge. The heart. I knew it would be here. Like I saw it in a dream. အိမ်မထဲမှာတွေ့တယ်လို့မျိုးပဲ Okay ဘာတော့ကင်ပြီးထွက်သွားပြီဘာလို့ရော And now I manuscript တွေ need to နဲ့ give the heart to the witch. Makes total sense. မီးကြီးရဲ့ကြီးစံဝိုင်းနေနဲ့တကယ်တခွန်းတကယ်လူနေတနက်ကပါဘူးဂျင်းတနက်လားအစ်စ်လား Check with Lady Fortuna at the counter Lady Fortuna စီမှာသွားကြည့်ရမယ်ကုတ်ကိုတဲ့ Okay counter မှာသွားကြည့်ပါဆိုပဲအဲ့ဒါဆိုတနက်ရပြီထင်တယ် you know တနက်ရပြီထင်တာပဲဘာပစ္စည်းတွေရတယ်လဲအော် back counter တဲက Lady Fortuna စီမှာသွားကြည့်ရဝဲ counter ဒီဘာတော့လားမဟုတ်ဒါခုနသေသွားတဲ့လူဒါခုနသေသွားတဲ့ကောင်ဝစားရောက်လိုက်ခုနဝစားမရှိဘူးလေ how come အသေးွားတာဒီဘက်မှာအခုသေွားတာဒီဘက်ရောက်သွားပြီမဟုတ်သေးဘူးဒီဂိမ်းကတော့ထားပါတော့ counter မှာသွားကြည့်ရမယ် Lady Fortuna ဆိုပဲ where this is counter ထဲဝင်ပြီးစစ်ခုနကီးလေးတော့လေးဘာလေးညာလေးအဲ့ဒီမှာရေးထားတာလေးရှိမလားမသိဘူးမရတော့မယ်မဇလန်းတွေလာပြီဇလန်းတွေလာပြီကိုယ့်ကိုဖြီရတော့မယ်905ခွန်တစ်သုံးခွန်တစ်ခွန်နှစ်သုံးအဲ့သုံးခုတွေကနေဘယ်ရလာမလဲ update ကုတ်ကိုလည်း update လုပ်ပါတဲ့ဒါတော့ plan reading crystal ball ကိုဒါလိပ်စာကတ်တွေ Lotto Washington A505 ဒါလည်းမဆိုင်တော့ဘူးထင်တာပဲတော့ဟိုတနက်ရရေးသွားလို့ရအောင်မယ်တနက်ရဖို့ကိုအရင်သွားလို့အောင်ပြီးမှတခြားနေရာသွားမယ်တနက် I need gun ဒီမှာမီးပလက်ပေါက်တွေပါညာမရှိဘူးလားဒီမှာမီးပြတ်နေတယ်လာခုနှစ်သုံးကမရဘူး right ခုလည်းခုနှစ်သုံးမဲ့ထားတာမရဘူးခွန်တစ်မပြုတ်ဘူးခွန်တစ်သုံးမပြုတ်ဘူး905ပြုတ်လေခွန်နှစ်သုံးခွန်တစ်သုံးလည်းမရဘူးခွန်တစ်သုံးလည်းမရဘူးတစ်ခွန်လည်းမရဘူးညာငါးလည်းမရဘူးဘာတွေချင်းထည့်လိုက်ပြီလဲမသိဘူး something တခြားစာရွက်တွေတော့ဖတ်905ခွန်တစ်သုံးခွန်တစ်ခွန်ခွန်နှစ်သုံးအဲ့ဒါတွေအကုန်လုံး don't forget update code ဆိုတော့ဘက်ကိုများထိုးထားတယ်ဘာကြီးလဲတော့မသိဘူးဒီမှာဒီရဟာတွေဆွဲထမ်းဆက်ကြည့်ရမှာလားမသိဘူးဒီရဟာတွေကပါဘော202 555
3 ခွန်အဲ့ဒါတွေပဲထည့်ရမှာလားဒီအကုန်ထည့်ရမှာလား update A5131723945 အဲ့ဒါတော့မဟုတ်လာဘူးထင်တယ်အကုန်ရေးသွားလိုက်မယ်ကြာလို့0513172339 ခွန်3ကိုလား These numbers match the ones on the lotto ticket. လော်တိုတက်ကဟာတွေနဲ့တိုက်တယ်ဆိုပဲ90513အော်တစ်ခွန်23တီးပြီ3945တဲ့ကနေဟိုလောက်ရမှာခွန်39ခွန်45ဖြစ်မယ်ထင်တယ်ဒီမှာလေ35တူတယ်13တူတယ်တစ်ခွန်တူတယ်23ထိတူတယ်ဆိုတော့3945ခွန်39ခွန်45ဖြစ်ရမယ် you know ပထမဆုံးကဟာခွန်39ဟာပြီတနရပြီရှော့ကန်အတိတ်ရှော့ကန်ကြည်စံကောရှိလားလခွန်းကြည်စံ2000နဲ့ You can quick shot weapon from the inventory. You can also quick shot healing item through okay. Control နဲ့ event ရောဒီမှာဒါဘောင်းဆိုဟိုတနက်ကကြည်စံရောကြံသေးရဲ့လားမဟုတ်တနက်ကကြည်စံကြံသေးတယ်သူလည်းကြည်ပြေအောင်ရပြီဒီကုတ်တွေကနေရာတကာမှာပါနေတာမင်းစံဘာကြီးရောမသိချောင်းစိုးပြောက်စီကြနာမှန်ချိုပုံစံလေးနဲ့မှန်ချိုတို့သူเจ้าသားတို့ပုံစံလေးနဲ့ Okay Come on man let's go ဒီဘက်ခံမမွေရသေးဘူး Casey, there are cultists in the area. They're taken, like Nightingale. Cultists ရှိတယ်တဲ့မင်းနဲ့သတိထားအောင်နဲ့ I'm still finding my way back. You have the worst sense of direction. Dictionary ရေးထားတာဘယ်နေ့ဘာလုပ်မလဲဆိုပြီးတော့ရေးထားတာသူကတွေ့သွားပြီ These damn trees. Okay. I'm en route to Witch's Ladle. I need to perform a ritual to open the overlap. This case just keeps getting weirder. ကျမ ritual လုပ်ဖို့ရှိတယ်တကယ်မကြောက်တာနော်ခုန cultist ကြီးတယောက်တွေ့တာလဲဘက်ကကမခေါ်ဘူးတိတ်တော့မဟုတ်သေးဘူးဒီ game ကဒီမှာကြောက်တဲ့နေရာကြောက်ရမယ်ပြင်မှာဆိုလို့ရှိရင်ဒါကြောက်ဖို့ကောင်းနေပြီကြောက်ဖို့ကောင်းလိုက်တာဖြစ်ရမယ့်နေရာမှာမကြောက်ဘဲနဲ့တယောက်တည်းသွားတယ်တော်တော်လည်းရဲစရဲနိုင်တယ်ဘွားတော့နေရာမှားနေပြီဝစ်ရှန့်ကဒီဘက်မဟုတ်ဘူးအနောက်ကိုပြန်လှည့်ဒီဘက်လမ်းမှန်လားမသိဘူးဒီဘက်လမ်းလိုက်လန်တဲ့သွားဒီလိုပဲဖြစ်လိုက်လေဘာကြီးလားဆိုတတိတော်တော်ကောင်းဒီနေ့ရောနေထဲမှာသူလောက်ရမယ်လို့ပြောတယ်USA နိုင်56မိနစ်ဆော်တာလေโอเคပါဆိုတော့တော်ပြီမနေ့ပြန်ပဲဆက်တော့မယ်ဒီနေ့မနေ့က9နာရီထားတာတော့တော်တော်အင်္ဂိုက်နေပြီဆိုတော့ intro ပါဒီနေ့က intro ပါနောက်နေ့ကြာတော့နောက်နေ့ရှည်ဆော့ပြမယ်ထင်တာပဲဆိုတော့ကြိုက်ကြမှာပါကြိုက်ကြပါတယ်ဟုတ်တယ်မကြိုက်ကြပါတယ်ကြိုက်ကြရင်ဒီနေ့ကအဆန်းနောက်နေ့ဒီနေ့ကအမီနောက်နေ့ကအစိန်ဆိုပါတော့ဆိုတော့ဒီနှလုံးသားနဲ့သူကဘာလုပ်ရမှာလဲမသိဘူးကျွန်တော်လည်းဆက်ပြီးတော့ guide လေးပါညာကြီးထားမယ် ritual လေးပါညာလေးလုပ်ရမယ်လို့တော့ပြောတယ် guide တွေပါညာကြီးထားမှာစော့နေတန်းပြီးတော့တစ်မနေမှာဆိုတော့မစိုးပါဘူးကောင်းပါတယ်စော့ပြောမယ် game ပါစော့ပြောမယ် game
live ကို4-5ခါလောက်လွှင့်လိုက်ရင်တော့ပြီးလောက်ပြီထင်တယ်သူတော့ဘယ်နာကြီးဆော့ရလဲမနေ့ကပဲကြည့်နေသေးတာအလံဝိတ်တူဟောင်းလောင်းတူပြီပေါ့နော်မနေ့ကပဲကြည့်နေတာဆိုတော့နိုင်20လားမသိဘူးအဲ့နောက်ပိုင်း3နိုင်လောက် live 3နိုင်လောက် live လွှင့်ရင်တော့ပြီးပါလိမ့်မယ်18နာရီပဲရှိတယ်ဘာမှကြာဘူးလို့ဆိုကြိုက်တယ်ရโอเคဆိုပြေးတဲ့လူရှိလာဒီဘက်ထဲမှာမနက်စောစီလေ့ကျင့်ခန်းလုပ်တဲ့လူဖြစ်ရင်လည်းကျွန်တော်ပြုံးတပတ်တစ်ရက်လောက်ပြေးဖို့အဲ့ဒီ random food မြန်မာနဲ့ပြေးရမယ်တန်တော့မထားဘူးရတန်တော့မထားဘူးဘာလို့လဲ2023မှာကျွန်တော်တို့တကိန်းမှမပြီးသေးဘူး I have to finish this ဒါ19နာရီနဲ့ပြီးတဲ့ဂိမ်းဆိုတော့တော်တူတယ်လို့ပြောလို့ရတယ်ဆိုတော့ဖြတ်ရမယ် I have to ဖြတ်စိတ်လို့ဆိုတော့ okay ပါအလုံးကျေးဇူးများတင်ပါတယ်မနေ့ပြန်ဆော့မှာတပတ်ခါလဲဆော့မှာဒါပြီးတော့မှ series skyline မှာလဲမှာဆိုတော့ဘယ်လိုလုပ်တာအားပေးမှာပဲရမှာ you know okay ပါတခြားတော့ဘာမှတော့မရှိတော့ပါဘူး good night ပါရ bro ထပ်နိုင်လင်း good night ပါခြေလန်း1000တော့နေတိုင်းရှောက်တယ် nice ကျွန်တော်ဒီနေ့ခြေလန်းဘယ်လောက်ဖြစ်သွားလဲမသိဘူးခဏလေးကျွန်တော် trucking ထဲမှာ trucker ထဲမှာပြန်ထည့်ပြီးတော့ Strava သုံးတယ်လေ Strava နောက်နေ့ Strava အကြောင်းလေးပါညာလေးလုံးဗီဒီယိုကလုံးချင်တယ် but edit ကိုအချိန်မရှိဘူးဖြစ်နေတာ Strava မှာလည်းချိ Strava နိုင်နေလည်းချိတ်လို့ရတယ်လေဆိုတော့ခဏလေးနိုင်မှာပဲသွားချိတာပိုသေးကြမယ်ဒီနေ့ကျွန်တော်ပထမ5ကီလိုမီတာပြေးဖို့ပဲပေါ့နော်5ကီလိုမီတာပြေးဖို့ခြေလမ်းကဘယ်လောက်ရောက်သွားလဲ15000ရောက်သွားတယ်5ကီလိုမီတာပြေးဖို့ဆိုတော့နိုင်မှာကြီးလိုက်တယ်နိုင်မှာပြေးနေ 2.5 ရောက်သွားတယ်ပေါ့ 2.5 တော့တော်တော် high နေပြီလမ်းလျှောက်လိုက်ပြေးလိုက်နေဆိုတော့လမ်းလျှောက်လိုက်ပြေးခြင်းအောင်ဆောင်းနေလဲ 2.5 ဆိုတော့ okay လို့နောက်ကျောင်းပြန်လှည့်တယ်5ကွက်တိပဲကိုနေရာပြန်ရောက်တယ်ဆိုတော့ပြီးတော့ save လုပ်လိုက်တယ်ပေါ့နော်ပြီးတော့မှအပြန်မှာပြန်ဖွင့်ကြည့်တော့မှဘယ်ဟုတ်မလဲကီလိုမီတာနဲ့မိုင်နဲ့မှားနေတာကျွန်တော်ပြေးခဲ့တာ9မိုင်အဲ့ဒါကြောင့်တော်တော် high နေတာ9မိုင်ဆိုတာ10ကီလိုရှိတယ်မာတော့10ကီလိုပြေးကြတာလေ10ကနေစတာမလား10မဟုတ်4ကနေစတာနဲ့ဆိုတော့10ကီလိုပြင်းတော့မှဟိုရနေပြီဆွဲပြားရနေပြီလက်ခွန်းစားတဲ့ချင်းနေမှာ10ကီလိုမီတာပြေးပြီးတော်တော်ရွယ်နေပြီဆိုတော့အခုတော့ပြင်လိုက်ပါပြီဒီမှာ 8.6 ကီလိုမီတာဒီမှာဆိုတော့မနေ့ပြန်နောက်တစ်ပတ်ပြန်ပြေးဖို့ဝါသနာပိုင်လာခဲ့ကြပါအောင်ပြေးလိုက်လမ်းလေးရှောက်လိုက်စကားပြောလိုက်ပေါ့ဆိုတော့ဒါပါပဲကျမ်းမိုက်တို့ပြေးရမယ်ဆိုတော့အလုံးကိုကျေးဇူးများတင်ပါတယ်တခြားဘာမှမေးစရာမရှိတော့ဘူးထင်တယ်လူလည်းမရှိတော့ okay ပါ thank you ပါအဲ့ဒါဒီဘက်ဆွဲဘာမှမရှိတော့ဘူးထင်တယ်ကျွန်တော်ယုံကြည်ဒီနားမှာထားရင်တော့ objective နဲ့ကွယ်သွားလိမ့်မယ်နဲ့objective နဲ့ကွယ်တယ်အဲ့နားမှာပဲထားလိုက်ရုပ်ကိုဆိုတော့ good night ပါအားလုံးကျေးဇူးများတင်ပါတယ် bye okay ပါမနေ့ပြန်ဆောပါမယ် yeah နေ့မှရှိပါမယ်